သာရဖျားဒီကောင်းတဲ့တော်မူ၍ဒီနာတော်ဆင်ကျဲတဲ့အတွက်ကြောင့်သာရဖျားနာမတော်ကိုကျွန်တော်ရှေ့ဥစွာချီးမွမ်းပါတယ်အပတ်စဉ်ကျွန်တော်တို့ဇာတာပရိနိတိုင်းတမန်ကျမ်းစာသင်ကြားလေ့လာတဲ့အမှုရာကိုတစ်ဖန်ပြန်လည်အစပြုဖို့ဖြစ်ပါတယ်ဒီကနေ့ညမှာကျွန်တော်တို့အားလုံးအတူတူကကြားနာဖို့ရန်ပြင်ဆင်ထားတဲ့ဒီကျမ်းစာသင်တန်းနဲ့ပတ်သက်တဲ့ဒီအခြေပြုကျမ်းပိုက်တစ်ပိုက်ကိုကျွန်တော်ဒီကောင်မတော်မတွေအားလုံးအတူတူကကြားနာစေဖို့ရန်ကျွန်တော်ရှေ့ဥစွာဖတ်ကြားပေးချင်ပါတယ်ပေးချင်သောကျမ်းစာကတော့ကပ္ပဦးကျမ်းခန်းကြီး15အပိုက်ငယ်1ဖြစ်ပါတယ်ကပ္ပဦး15အပိုက်ငယ်1ထို့နောက်မှာဗျာဒိတ်တော်အားဖြင့်သာဝရဘုရား၏နှုတ်ကပတ်တော်သည်အာပြန်သို့ရောက်၍အချင်းအာပြန်မစိုးရိမ်နှင့်ငါသည်သင်၏အကွယ်ကာဖြစ်၏သင်အကျိုးသည်အလွန်ကြီးလာ၏ဟုမိန့်တော်မူလျှင်အချင်းအာပြန်မစိုးရိမ်နှင့်ငါသည်သင်၏အကွယ်အကာဖြစ်၏သင်၏အကျိုးသည်အလွန်ကြီးလာ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းချီးပေးလာတဲ့နှုတ်ကပတ်တော်များဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့တတ္တသီးပေါ်မှာနှုတ်ကပတ်တော်အဖြစ်အသစ်တစ်ဖန်ပြန်လဲကောင်းချီးခံစားပါစေခဏလေးကျွန်တော်တို့ဆုတောင်းအနံ့မှုဖြစ်ပါတယ်ယေရှုရှင်ဖာကိုရောကိုယေရှုတင်တဲ့ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရားပီတိရဲ့အချိန်မိတစ်ချိန်ကိုရဲကွယ်ကာခြင်းမစားခြင်းအောက်မှာသားတို့ကိုသွားလာခြင်းလဲစီပြီးတော့မှဒီနေ့ဒီရဲ့အထိအသက်ရှင်ရတဲ့အခွင့်ကိုပေးသနာတဲ့အတွက်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ညမှာလဲနာမတော်၌ဆုယုံပြီးတော့မှလောကတော်ကျမ်းစာခံခြင်းအားဖြင့်သားတို့သူကကိုရောကိုကိုးကွယ်ဖို့ရန်အတ္တတာတည်တည်ပြင်ဆင်လဲရှိပါတယ်ဒီနေ့ညမှာနှုတ်ကတော်အားဖြင့်စကားပြောပါအဖသွန်သင်ပါနှုတ်ကတော်အားဖြင့်တိဆောက်ဆန်တဲ့ကောင်းကြီးမြတ်လာဖြစ်စေပါသားတို့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုကြီးမကြောင့်ဝင်ခံလဲရှင်ရှုပြိုင်မြတ်တော်နာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုစက္ကန့်အနံပါတယ်အဖထာဝရမြတ်တော်ဘုရားရှင်အာမင်ဒီနေ့ကျွန်တော်တို့ဘာကြောင့်လဲပတ်သက်ပြီးတော့မှကျွန်တော်တို့ဆင်ခြင်ဖို့ရန်ကျွန်တော်ပြင်ဆင်ထားလဲဆိုရင်လုံခြုံမှုနဲ့လုံလောက်မှုဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ပတ်တော်ကိုကျွန်တော်တို့အားလုံးအတူတူကကြားနာဖို့ရန်ကျွန်တော်ပြင်ဆင်ထားတာပဲဖြစ်ပါတယ်ဆိုတော့ဒီအကြောင်းအရာကိုကျွန်တော်ဘာလို့အခုချိန်မှာပြန်ပြီးသင်ကြားပေးချင်လဲဆိုရင်လောလောဆယ်ကျွန်တော်နေထိုင်တဲ့ကဘာကြီးပဲပြောလူမှုအတိုင်းဝိုင်းပဲဆိုလုံခြုံမှုအရာတော်၎င်းလုံလောက်မှုအရာတော်၎င်းစိန်ခေါ်မှုတွေနဲ့တွေ့နေရတဲ့အချိန်ချင်းချောက်မှုတွေနဲ့ကြုံနေရတဲ့အမှုရာဖြစ်ပါတယ်။ဘာလို့လဲဆိုတော့လူသားတစ်ယောက်ရဲ့ဘဝအသက်တာမှာမရှိမဖြစ်လိုအပ်တဲ့အရာကဘာလဲဆိုရင်လုံခြုံမှုနဲ့လုံလောက်မှုပဲဖြစ်ပါတယ်။လုံခြုံမှုလုံလောက်မှုလူတိုင်းတန်းတားတဲ့အရာလူတိုင်းတောင်းတတဲ့အရာဖြစ်ပါတယ်။တစ်ခါမှကျွန်တော်မလေးရှားနိုင်ငံကိုရောက်ပါတယ်။နောက်ကြာလာပြီ2010လောက်ကမလေးရှားနိုင်ငံကိုရောက်တော့အတိမိတ်ဆွေတယောက်ရဲ့အိမ်မှာကျွန်တော်တဲခိုးပါတယ်။ဆိုတော့သူကကျွန်တော်ဘာပြောလဲဆိုတော့သူ့ရဲ့ညီမနဲ့သူ့ညီမရဲ့အမျိုးသားဟာစင်ကာပူနိုင်ငံမှာအလုပ်လုပ်နေတယ်။ဒါတော့စင်ကာပူနိုင်ငံမှာသူတို့ဇနီးမောင်နှံ2ယောက်ဝင်ငွေကောင်းပါတယ်။ဆိုတော့ဒါပေမဲ့သူတို့ကစင်ကာပူနိုင်ငံမှာလောလောဆယ်လုပ်နေတဲ့အလုပ်ကိုထားခဲ့ပြီးတော့စင်ကာပူကနေမလေးရှားပြောင်းရွှေ့လုပ်ကင်ဖို့မလေးရှားမှာရှိတဲ့သူတို့ရဲ့အမားနဲ့တိုင်ပင်နေတာဖြစ်ပါတယ်။ဘာလို့လဲလို့ကျွန်တော်မေးကြည့်တယ်။မေးကြည့်တော့သူတို့ဘာပြောလဲဆိုတော့စင်ကာပူမှာလစာကောင်းတယ်ဒါပေမဲ့အိမ်ငှားတာနဲ့လာပြမဝိုင်းလာရေးဈေးစကားတွေစာရေးတောက်ပြီးနေဆိုရင်ပုံပေါ့စုမိစောင်းမိဖို့မဖြစ်နိုင်တဲ့အနေအထားဖြစ်တယ်ဒါပေမဲ့သူတို့အကယ်၍များတဲ့သူတို့ဇနီးမောင်နှံ2ယောက်သာမလေးရှားကိုပြောင်းရွှေ့လာပြီးတော့အလုပ်လုပ်မယ်ဆိုရင်တဲ့တယောက်ရဲ့လုပ်အားခနဲ့အိမ်နေငှားစားတောက်စရိတ်အသုံးပြုပြီးတယောက်ရဲ့လက်ခကိုအတည်စုလို့ရတဲ့အနေအထားလို့ဘာလို့လဲဆိုတော့
ကျွန်တော်အသင်းတော်ကအသင်းသူတယောက်ကကျွန်တော်တို့ကိုအလူငွေပေးတယ်အလူငွေလို့ပြောတဲ့အခါမှာများများဆဆတော့မဟုတ်ပါဘူးဒီအသင်းသားတယောက်ရဲ့မလေးရှားမှာမင်္ဂလာဆောင်ပွဲမှာစင်ကာပူကနေမလေးရှားလာတော့စင်ကာပူဒေါ်လာနဲ့မလေးရှားရင်းဂစ်လဲတယ်ရှားရင်းပြီးတော့10ကနန်းလောက်ပဲအဲ့ဒါလေးကိုကျွန်တော်တို့စင်ကာပူကနေမလေးရှားသွားမယ်ဆိုတဲ့အခါမှာသူကကျွန်တော်တို့ကိုပေးတယ်ဆရာတို့ဘာဖြစ်ဖြစ်လမ်းမှာစားဖို့တောက်ဖို့အတွက်ဒီငွေချေးကအတိုင်းအတာတစ်ခုချီတော့ထူလုံးမယ်ဆိုပေးတဲ့အခါမှာတကယ်ပဲဗျသူပေးလိုက်တဲ့အနှင်းငယ်သော ringgit ဟာလမ်းခီးမှာကျွန်တော်တို့လုံလောက်စားတော့လို့ရတာတွေ့ရတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေစောစောကကျွန်တော်တဲခိုတဲ့ကျွန်တော်မိတ်ဆွေရဲ့ညီမနဲ့သူ့အမျိုးသားကနေမလေးရှားပြောင်းပြီးအလုပ်လုပ်ဘဝအသက်တာရဲ့လုံလောက်မှုလိုချင်လို့ဖြစ်ပါတယ်ပြောချင်တာပါလေလူတွေလုံလောက်မှုကိုရှာနေတယ်ဒီဘဲစားဘဲချေရဆာဘဝထက်ဖူလုံတဲ့ဘဝလုံလောက်တဲ့ဘဝပိုရှန်တဲ့ဘဝကိုလူသားတွေကမျှော်လင့်တောင်းတတာဖြစ်ပါတယ်ဒါကတော့လုံလောက်မှုနောက်မလေးရှားနိုင်ငံမှာပဲကျွန်တော်ကျန်းစာသွားသင်နေတဲ့နေရာတစ်နေရာရှိတယ်သူကတော့ကွာလာလမ်ပူကနေတနင်္လာလောက်ယထာစီပြီးရင်ကားပြန်စီပြီးသွားရတဲ့ရဝမ်ဆိုတဲ့နေရာလေးကြောက်ဘူးတဲ့သူတွေသိပါလိမ့်မယ်ရဝမ်အဲ့ရဝမ်မှာဘာရှိလဲဆိုရင်ကျွန်တော်မြန်မာလူမျိုးတွေအများစုနေတဲ့ဘူကစ်ဆန်တိုဇာဆိုတာရှိအဲ့ဆန်တိုဇာအမှချင်းတိုင်းသားတွေအများကြီးပဲမြန်မာပြည်မှာကျွန်တော်တို့အသင်းသားဖြစ်ခဲ့တဲ့လူတွေလည်းအမှအများကြီးပဲဖြစ်တယ်ဒီရင်ချင်းရှိတယ်ကမ်ပလက်ချင်းရှိတယ်မတူဘီထဲမှာမှနောက်တော့မှကျွန်တော်တို့ကားအိမ်စသည်ဖြစ်ပေါ့အများကြီးပဲနောက်ကမ်ပလက်ကဒီအမှတ်6ကရင်သူချင်းတွေရှိတယ်ကြီးတိမ်ရှိတယ်စသည်ဖြစ်အဲ့နေရာမှာကျွန်တော်5-6ရက်တဲခိုပြီးတော့မှစမ်းစာသင်ပါတယ်ကျွန်တော်ရောက်တာတော့ကျွန်တော်စနေ10ချိန်ထက်မနည်းပဲကျွန်တော်အဲ့မှာရောက်တယ်အဟောဆရာကောင်းတာကသူတို့နေတဲ့apartment မှာနော်တိုက်ခန်းတွေနဲ့ကာလန်ချာဘီမျက်နှာချင်းဆိုင်မှာမလေးရှားရဲစခန်းရှိတယ်။ဆိုမလေးရှားနိုင်ငံမှာဆိုကျွန်တော်တို့ကရဲဆိုရင်ညဘက်ဆိုရင်ရဲကားမီးအပြာရောင်နဲ့တွေ့ရင်လူတွေကကြောက်တာဟုတ်။လူတုံးနေတူပဲယူနီဖောင်းဝတ်တဲ့ရဲတွေကိုတွေ့ရင်မလေးရှားနိုင်ငံမှာရောက်နေတဲ့ကျွန်တော်မြန်မာနိုင်ငံသားတွေကအနည်းနဲ့အများတော့စိတ်ထဲမှာကြောက်တယ်။ဆိုရဲစခန်းနဲ့နီးနီးလေးမှာမြန်မာလူမျိုးတွေနေတယ်ကျွန်တော်အော်တယ်သူတို့မေးကြည့်ဘာလို့လဲကွာလာလမ်ပူမှာဆိုရင်ကျွန်တော်သွားနေတဲ့ဘူကစ်ဘင်ထန်တို့ကိုတာရာယာတို့ဂျမန်အာလောတို့စီတာပတ်တို့ဟာတမတ်တို့ပွန်ချွန်တို့ဟာလာစာဒန်တို့ကလန်တို့ကြောက်ရတာခင်ဗျားတို့ကျတော့ဘလို့ဖြစ်လို့သူများတွေကရဲကြောက်လို့ရဲရှောင်ပြီးနေကမှခင်ဗျားတို့ကျတော့ဘာလို့ရဲစခန်းနဲ့ကားလမ်းပဲချတဲ့ငှားပြီးနေတာလဲသူတို့ဘာပြောဆိုရင်လုံခြုံလို့ဟာဘလို့လုံခြုံတာလဲဒီရဲတွေကငါတို့မဖမ်းဘူးတဲ့တကယ်လည်းဟုတ်တယ်ကျွန်တော်သွားတဲ့အခါမှာဒီတိုက်ခန်းတွေရဲ့အောက်မှာကျွန်တော်လက်ဖက်ရည်စင်းတောက်တဲ့အခါမှာရဲတွေနဲ့ပုတ်ပတ်စပွဲဒီဆွဲလက်ဖက်ရည်တောက်တယ်ပြီးတော့သူတို့ကဒါမြန်မာပြည်ကလာတဲ့ငါတို့ရဲ့ဟလာစိတ်အုပ်ဆရာပါဟလာတရားဟောဆရာပါဆိုရှင်မဲ့ကျွန်တော်တို့ကိုစကားပြောတယ်ကျွန်တော်ပြောချင်တာပါလေဘာလို့သူတို့ဘူကစ်ဆန်လိုဇာကိုရွေးချယ်ပြီးနေထိုင်တာလဲလုံခြုံလို့ဖြစ်ပါတယ်ဒီကနေကျွန်တော်ဘာတုံတင်ချက်ရလဲဆိုလူတွေဟာလုံလောက်မှုကိုရှာဖွေအလေးထားတယ်လို့လုံခြုံမှုကိုလည်းတန်ဖိုးထားပါလားဆိုပြီးတော့မှကျွန်တော်ဒီအဖြစ်ဒီကနေကျွန်တော်သင်ခန်းစာယူဖို့ဖြစ်လာတာဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေခေတ်ဒေတာပြောင်းမယ်စနစ်ဒေတာပြောင်းမယ်မျိုးဆက်တစ်ဆက်ကွယ်လွန်နှိမ့်ဆက်ရောက်ပြီးမျိုးဆက်တစ်ဆက်ရှင်သန်လာမယ်အချိန်တွေဘလောက်ပဲကြာကျွန်တော်တို့ကြည့်တဲ့အခါမှာကမ္ဘာသမိုင်းမှာပဲကြည့်တမန်ကျမ်းစာထဲကပုံကိုယ်တွေကိုပဲကြည့်အခုကျွန်တော်ပြောမှုနဲ့လုံလောက်မှုဆိုတာလူခေတ်ဆက်လူသားတွေအဓိကထားတဲ့အရာမျက်နှိုးတန်ဖိုးထားတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒီကျွန်တော်ရဲ့သင်ခန်းစာကတော့လူသားတွေလိုအပ်နေတဲ့လုံခြုံမှုနဲ့လုံလောက်မှုကိုမှန်ကန်သောနေရာမှန်ကန်သောပုဂ္ဂိုလ်စီမှာရှာတတ်ဖို့ရန်အတွက်ကျွန်တော်ဒီနေ့ဒီသင်ခန်းစာကိုကျွန်တော်သင်ကြားပေးချင်တာဖြစ်ပါတယ်လုံခြုံမှုနဲ့
ကျူးစွာတက်ပေးချင်ပါတယ်ယနေ့လူသားများအဓိကရှာဖွေနေသောအရာတစ်ခုတစ်ခုကတော့လုံခြုံမှုဖြစ်ပြီးတစ်ခုကတော့လုံလောက်မှုဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီအကြောင်းနဲ့ပတ်သက်ပြီးသင်ကြားတဲ့အရာကတော့အာဗြဟံရဲ့အသက်တာဖြစ်ပါတယ်ကပောက်ကျမ်းအပိုင်ငယ်တစ်ကိုကျွန်တော်ဖတ်ပြချင်ပါတယ်ဆက်တော့လည်းကျွန်တော်အဖွင့်မှာအဲ့ကျမ်းစာကိုဖတ်ပြီးသွားပါပြီထို့နောက်မှာဗျာဒိတ်တော်အားဖြင့်ခြာဝရဘုရား၏နှုတ်ကပတ်တော်သည်အာဗျံသို့ရောက်၍အချင်းအာဗျံမစိုးရိမ်နှင့်ငါသည်သင်၏အကွယ်ကာဖြစ်၏သင်၏အကျိုးသည်အလွန်ကြီးလာ၏ဟုမိန့်တော်မူလျှင်လို့ပြောပါတယ်တော်မိတ်ဆွေကျွန်တော်လက်ထဲမှာရောက်လာတဲ့ကျမ်းစာဟာခေတ်ဆက်ဆက်တမန်ကျမ်းစာကိုစုစည်းတဲ့ပညာရှင်တွေတမန်ကျမ်းစာနဲ့ပတ်သက်ပြီးတော့မှဖျားသခင်ရဲ့စကားဘာရေလို့ဟလာအစည်းအဝေးတွေအားဖြင့်အတည်ပြုခဲ့တဲ့ပုံကိုယ်တွေကကျမ်းစာကိုလူသားတွေဖတ်တဲ့အခါမှာအစဉ်ပြေစေဖို့ရန်တွေဘာလုပ်ခဲ့လဲဆိုရင်အခုကျွန်တော်ဖတ်တယ်လို့ကပောက်ကျမ်းအခန်းကြီး15အပိုက်ငယ်1ဆိုပြီးတော့မှအခန်းကြီးတွေအခန်းငယ်တွေလူတွေကတီထွင်တတ်မှတ်ပြီးမောရှေရေးခဲ့တဲ့ကပောက်ကျမ်းမှာပဲဖြစ်ဖြစ်ကျမ်းစာရေးသားခဲ့တဲ့ပုဂ္ဂိုလ်40ခန့်ပေါ့နော်သူတို့ရေးသားခဲ့တဲ့ကျမ်းစာတွေကိုကျွန်တော်လေ့လာကြည့်တဲ့အခါမှာဘယ်ကျမ်းမှာမှအခန်းကြီးအခန်းငယ်မပါဘူးဗျပြောတာကျမ်းစာတွေကတစ်ဆက်ထဲသွားနေတာဆိုတော့ကျွန်တော်ပြောချင်တာကကပောက်ကျမ်းခန်းကြီး15အပိုက်ငယ်1သည်ရှင်တွေရဲ့ပိုင်းခြားမှုရအခန်းကြီး15ဖြစ်သွားပြီမဲ့အခန်းကြီး15မှာပါတဲ့အဖြစ်အပျက်တွေဟာအခန်းကြီး14နဲ့တစ်ဆက်ထဲမရှေးမနှောင်းဖြစ်တယ်ဆိုတော့ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ကပောက်ကျမ်းခန်းကြီး14မှာဘာဖြစ်လဲကပောက်ကျမ်းခန်းကြီး14မှာကပ္ပပထမဆုံးစစ်ပွဲကပောက်ကျမ်းထူးဆန်းတယ်ကပ္ပဦးကျမ်းသည်အစအဦးမှတ်တမ်းတင်ထားတဲ့ကျမ်းဖြစ်တယ်Genesis ဆိုတဲ့အဓိပ္ပာယ်ကပ္ပဦးကျမ်းဆိုတဲ့အဓိပ္ပာယ်က origin မူလအစအားကြောင့်အစာအုပ်နဲ့ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်အမှာလူလင်မယားရဲ့အစကျွန်တော်တွေ့ရလိမ့်မယ်အပြည့်ရဲ့အစတွေ့ရလိမ့်မယ်နောက်ကျွန်တော်တို့ဆက်ဖတ်ကြည့်မယ်ဆိုရင်ဟာလာလူသတ်မှုရဲ့အစဣသရေလလူမျိုးရဲ့အစစိုက်ပျိုးရေးလုပ်ငန်းရဲ့အစစသည်ဖြင့်အစတွေပဲတွေ့ရလိမ့်မယ်ဒီအစများစွာတွေကအခုအစတစ်ခုကျွန်တော်ပြောချင်တာဘာလို့ဆိုရင်ကပ္ပပထမဆုံးစစ်ပွဲမင်းကြီး၄ပါးနဲ့မင်းကြီး၅ပါးစစ်ဖြစ်ကြတယ်အတိတ်ကာလတုန်းကတော့မင်းကြီး၅ပါးဟာမင်းကြီး၄ပါးရဲ့လွှမ်းမိုးမှုချုပ်ကိုင်မှုဥဆောင်မှုအောက်မှာတို့ရှိရတာဖြစ်တယ်ကိုလိုနီနိုင်ငံငယ်တွေလို့ပေါ့အဲ့ခေတ်မှာမင်းကြီးတွေလို့ပြောလို့အတွက်ကြောင့်အရန်ကြီးဘယ်လိုခေါ်မလဲဒီခေတ်လိုမျိုးနိုင်ငံအကြီးကြီးလို့မထင်ပါနဲ့အဲ့ခေတ်ကဘယင်တစ်ပါးအုပ်ချုပ်တဲ့တိုင်းပြည်ဆိုတာ city state လို့ခေါ်တဲ့မြို့တစ်မြို့တစ်နိုင်ငံအလေးထားဖြစ်တယ်မြို့တစ်မြို့ဟာတစ်နိုင်ငံပဲစင်ကာပူလိုပေါ့စင်ကာပူနိုင်ငံလည်းဟုတ်တယ်စင်ကာပူမြို့လည်းဟုတ်တယ်ဆိုအဲ့ခေတ်မှာတော့မြို့လေးတွေကငယ်ငယ်လေးကျွန်တော်ဘာလို့ပြောလဲဆိုရင်အရှင်ယေရှုဘုရားလူစားတိခံတဲ့ AD 30လောက်မှာတော့မှတကဘာလုံးမှာရှိတဲ့ကမ္ဘာလူဦးရေကအခုလက်ရှိအမေရိကန်ပြည်ထောင်စုမှာရှိတဲ့လူဦးရေလောက်ပဲရှိတယ်တန်ပေါင်း300ကျော်ပဲရှိတယ်အာဗြဟံတို့ခေတ်ဆိုမဲ့ဆိုစဉ်းစားကြည့်ကမ္ဘာမှာလူဦးရေဘယ်လောက်မှမများသေးဘူးကျွန်တော်ထင်တယ်လူလေးထောင်ကနန်းလောက်ကိုအုပ်ချုပ်တဲ့
ဘယင်တစ်ပါးကဒါတနိုင်ငံပဲဆိုတော့မင်းကြီး၄ပါးဒီမင်းကြီး၅ပါးပေါ်မှာအစိုးရတယ်တနည်းအားဖြင့်မင်းကြီး၄ပါးကဥဆောင်သူနေရာမှာရှိတယ်အုပ်ချုပ်သူနေရာမှာရှိတယ်မင်းကြီး၅ပါးကသူတို့ရဲ့လက်ဝေခံလက်အောက်ခံဒါပေမဲ့၅ပါးကအချိန်ကာလတစ်ခုကြာလာတဲ့အခါမှာပုံကန်ထကြွပါတယ်အဲ့ဒါမင်းကြီး၄ပါးနဲ့မင်းကြီး၅ပါးဘာဖြစ်လို့ဆိုစစ်ဖြစ်ကြတယ်ဒါပေမဲ့စစ်ဖြစ်တဲ့စစ်ပွဲမှာပုံကန်သူများကစစ်ရှုံးသွားပြီးတော့မူလဥဆောင်သူတွေကစစ်ပွဲမှာအနိုင်ရလိုက်တာဖြစ်ပါတယ်ဆိုအဲ့စစ်ပွဲမှာဖြစ်ချင်တော့ကပ္ပဦးကျမ်းခန်းကြီး73မှာကျွန်တော်အားလုံးသိပါတယ်အာဗြဟံရဲ့မွေးစားသားပဲပြောတူပဲဆိုအာဗြဟံအကိုရဲ့သားလောတသည်ဥစ္စာပစ္စည်းတွေများပြားပြီးဦးလေးနဲ့တွဲပြီးမနေနိုင်တဲ့အခါမှာသူဦးလေးကိုကြောခိုင်းခဲ့တာကြောခိုင်းတော့သူကတောတုံမြို့ပတ်ဝန်းကျင်အရာမှာသူအခြေချနေထိုင်တယ်ပထမပိုင်းတော့တောတုံမြို့နာနောက်ပိုင်းမှာတောတုံမြို့ကဟလာလူဦးရေထူထပ်လာတဲ့အခါမှာသူ့ရဲ့နေထိုင်ရာနေရာသည်မြို့ထဲရောက်မှမသိရောက်လာတယ်ကျမ်းစာမှာတောတုံမြို့ထဲအဲ့ချိန်မှာစစ်ဖြစ်တော့သူနေထိုင်ရာတိုင်းပြည်ရဲ့ပြည်ရှင်ဖြစ်တဲ့တောတုံမင်းကြီးကစစ်ရှုံးတဲ့အခါမှာဘာဖြစ်လာလဲဆိုရင်လောတနဲ့သူ့ဥစ္စာပစ္စည်းတွေကိုမင်းကြီးတောတုံမင်းကြီးနဲ့အတူစစ်နိုင်တဲ့မင်းကြီး၄ပါးကပယ်ဆောင်သွားတာဖြစ်ပါတယ်အဲ့ဒီသတင်းကိုစစ်ပွဲကနေလွတ်မြောက်လာတဲ့ဒုတိယကျွန်တော်ဖတ်ပြမယ်နော်အပိုင်ငယ်ကပောက်14မှာထိုဘေးမှလွတ်မြောက်၍ပြေးသောသူတယောက်သည်ဟေရဲလူအာပြန်နှင့်မိဿာရဖွဲ့တော်သူအေရှကောလာနှင့်အာနေရ၏အကိုအာမောရိလူမန်ရီ၏တပိတ်တော်နာမှနေသောအာပြန်ဟန်တို့အာပြန်ထံတို့ရောက်၍တည်င်းကြားပြောလေ၏အဲ့စစ်ပွဲမှာအဖမ်းဆီးမခံရဘဲနဲ့လွတ်မြောက်လာတဲ့သူတယောက်ကဒီစစ်ရှုံးသွားတဲ့တည်င်းလောတအဖမ်းခံရတဲ့တည်င်းကိုလာပြီးပြောတယ်အဲ့ကျမှအာဗြဟံမလုပ်လဲသူ့အိမ်မှာပဲမွေးသူ့အိမ်မှာပဲကျွေးသူ့အိမ်မှာပဲပြုစုပြောထောင်ထားတဲ့သူ့ရဲ့ကိုယ်ပိုင်စစ်တပ်လို့ပြောရမယ်အမျိုးသား318ယောက်နဲ့ဖွဲ့စည်းထားတဲ့အဲ့ခေတ်တုန်းကမိသားစုတိုင်းဟာသူတို့ကတိုင်းပြည်လိုနေထိုင်တာမဟုတ်တဲ့အတွက်ကြောင့်ဘာဖြစ်လဲဆိုရင်ကိုယ်ဥစ္စာပစ္စည်းစီးစိမ်ချမ်းသာနဲ့အသက်အိုးအိမ်တွေကိုကိုယ့်ရဲ့ကိုယ်ပိုင်ဖွဲ့စည်းထားတဲ့လက်နက်ကင်အဖွဲ့အစည်းနဲ့ဘာလို့လဲဆိုထိန်းသိမ်းဆောက်ရှောက်ရတာဖြစ်တယ်ဆိုတော့အာဗြဟံဘာလို့လဲသူ့အိမ်မှာရှိတဲ့သူ့ရဲ့ကိုယ်ပိုင်စစ်တပ်ဖြစ်တဲ့318ယောက်နဲ့တည်င်းကြားချက်သူလိုက်ပြီးတော့မှအဲ့ညတွင်ချင်းလောတကိုကဲတာဖြစ်ပါတယ်လောတမင်းကြီး၅ပါးတော်မှမနိုင်ခဲ့တဲ့မင်းကြီး၄ပါးကိုအာဗြဟံကသူ့အိမ်မှာမွေးသူ့အိမ်မှာကျွေးသူ့အိမ်မှာပြုစုပြောထောင်ထားတဲ့လူ318ယောက်ရဲ့သူ့အိမ်နီးနားချင်းဒီခါနန်ပြည်သားတချို့နဲ့ပူပေါင်းပြီးတိုက်တဲ့အခါမှာစစ်ပွဲမှာသူတို့နိုင်ခဲ့တာဖြစ်ပါတယ်စစ်ပွဲနိုင်သွားပြီအဲ့ခေတ်တုန်းကစစ်ပွဲရဲ့ဥပဒေကဘာရှိလဲဆိုရင်စစ်နိုင်သောသူသည်စစ်ရှုံးသောသူရဲ့ဥစ္စာပစ္စည်းအလုံးကိုသိမ်းပိုက်ပိုင်ခွင့်ရှိတယ်စစ်နိုင်သောသူသည်စစ်ရှုံးသောသူရဲ့ဥစ္စာပစ္စည်းများကိုသိမ်းယူခွင့်ရှိဒါစဉ်းစားကြည့်မင်းကြီး၄ပါးနဲ့မင်းကြီး၅ပါးစစ်ဖြစ်တဲ့မင်းကြီး၅ပါးစစ်ရှုံးတဲ့တို့အတွက်ကြောင့်မင်းကြီး၅ပါးရဲ့ပစ္စည်းသည်မင်းကြီး၄ပါးရဲ့ပစ္စည်းဖြစ်တယ်အခုအာဗြဟံဒီမင်းကြီး၅ပါးမနိုင်တဲ့မင်းကြီး၄ပါးကိုသူ့အိမ်မှာရှိတဲ့318ယောက်ရဲ့အိမ်နီးနားချင်းအဖွဲ့နဲ့ပူးပေါင်းပြီးသွားတိုက်တဲ့အခါမှာနိုင်လိုက်တဲ့အတွက်ကြောင့်မင်းကြီး၉ပါးလုံးပစ္စည်းဟာအာဗြဟံရဲ့ပစ္စည်းဖြစ်သွားပြီဖြစ်ပါတယ်။အနေအာဗြဟံပြန်လာတယ်။ပြန်လာပြီးတော့စစ်ပွဲကနေပြန်လာတဲ့အချိန်မှာအာဗြဟံစီကိုမင်းကြီးနှစ်ပါးရောက်လာတယ်။ပထမမင်းကြီးကရှလင်မင်းကြီးလို့ခေါ်တယ်မလခိဇေဒက်။ဒီဩဝါဒစာမှာမလခိဇေဒက်အကြောင်းကိုကျွန်တော်အကျယ်တဝင်းတွေ့ရမှာဖြစ်ပါတယ်။မလခိဇေဒက်ကထူးတော့ထူးဆန်းတယ်။သူကအဖေမေမရှိဆွေမျိုးများတိမရှိတေချာတာခမဲတော်သားတော်တန်ရှင်တော်ဝင်ကြီးတော်ဖခင်၃ပါးတလုံးတစ်ပါးပြီးတော့ဖခင်ထဲမှာလည်းမပါဘူး။သူကတိတ္တပုဂ္ဂိုလ်ကျွန်တော်ကျမ်းစာကျောင်းတွေမှာမလခိဇေဒက်ဘယ်သူလဲဆိုတဲ့အကြောင်းကိုကျမ်းစာကျောင်းသူကျောင်းသားတွေကိုအိမ်စာပေးတဲ့အခါမှာကျမ်းစာကျောင်းသူကျောင်းသားတွေရဲ့အများစုရဲ့မှတ်ချက်ကတော့မလခိဇေဒက်ဟာဘယ်သူဘယ်ဝါဖြစ်မှန်းကောင်းကင်နိုင်ငံရောက်မှပဲကျွန်တော်တို့သိပါမယ်လို့အားလုံးဖြေကြတယ်။သူကထူးဆန်းတယ်။တေချာတော့မလခိဇေဒက်ဒီခရစ်တော်မဟုတ်ဘူး။ဘာလို့ခရစ်တော်မဟုတ်ဘူးလို့ကျွန်တော်ပြတ်သားသားပြောရင်းလဲဆိုရင်ဟေဒဲဩဝါဒစာမှာမလခိဇေဒက်ကိုအရှင်ယေရှုနဲ့နှိုင်းယှဉ်ထားတာတွေ့ရတယ်။အရှင်ယေရှုသည်မလခိဇေဒက်တဲ့သားတယ်လို့ကျမ်းစာကပြောတာ။နှိုင်းယှဉ်ပြီဆိုကြတဲ့ကခရစ်တော်ညီမျှချင်းမလခိဇေဒက်မဟုတ်တော့ဘူး။မလခိဇေဒက်ဒီခရစ်တော်မဟုတ်တဲ့သီးသန့်ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။မလခိဇေဒက်ကအာဗြဟံစီရောက်လာတယ်။
ကြောက်လာတဲ့ကမှာအာဗြဟံဘာလုပ်လဲမလိကိဇေဒက်ဘာလုပ်လဲအာဗြဟံကိုဒီခေတ်မှာပွဲတော်မင်္ဂလာနဲ့တူညီတဲ့မုံနဲ့စပြည့်ရည်သူကျွေးမွေးတာဖြစ်ပါတယ်မလိကိဇေဒက်ကျွေးတဲ့မုံနဲ့စပြည့်ရည်ကိုသုံးဆောင်ပြီးတဲ့အခါမှာအာဗြဟံကမလိကိဇေဒက်ကို10 ဖို့တပုတ်ပြန်ပေးတယ်ဒါကြောင့်10 ဖို့တပုတ်အစခရားကမဟုတ်ပဲနဲ့10 ဖို့တပုတ်အစလူသားကဖြစ်တယ်ဒါ10 ဖို့တပုတ်ကဘုရားသခင်ပေးခိုင်းလို့အာဗြဟံစပေးတာဟုတ်ပဲနဲ့သူ့အသက်တာမှာနိုးစော်ခံရပြီးဟလာသူစိတ်ဆန္ဒရသူပေးတာဗျာနောက်ပိုင်းမှာသာဘုရားသခင်က10 ဖို့တပုတ်ပေးလို့တမန်ကျမ်းစာထဲမှာနောက်ပိုင်းမှာဘုရားသခင်ကပြည့်ညက်ချက်တစ်ခုအနေနဲ့သတ်မှတ်တာဖြစ်တယ်ဆိုတော့အာဗြဟံမလိကိဇေဒက်ကို10 ဖို့တပုတ်ပေးတယ်ပြီးတာနဲ့မရှိမနောက်မလိကိဇေဒက်နဲ့အာဗြဟံတွေ့ဆုံပြီးမကြခင်မှာတောတော်မင်းကြီးဘေရာကအာဗြဟံစီရောက်လာတယ်ဘာလာပြောလဲအာဗြဟံမင်းသိမ်းထားတဲ့ငါလူတွေအားလုံးပြန်ပေးပါမင်းသိမ်းထားတဲ့ငါတို့ရဲ့ဥစ္စာပစ္စည်းအားလုံးမင်းယူပါတောတော်မင်းကြီးကအသက်ရှင်တဲ့ဘုရားကိုမသိတဲ့လူသားဖြစ်တာသူပါသိတယ်လူဟာဥစ္စာထက်တန်ဖိုးရှိတယ်ဆိုတာသိတယ်ဒါကြောင့်စကားပုံရှိတယ်လေလူမသိငွေမရှာအဲကြောင့်ငါ့ပြန်ပေးအာဗြဟံဘာပြောလဲတနေ့ကြလို့ရှိရင်မင်းကြီးကအာဗြဟံကိုငါရက်တက်စေပြီဟုပြောစရာစကားမရှိစေခြင်းကအရှင်မင်းကြီးနဲ့သက်ဆိုင်တဲ့ပစ္စည်းရှင်နှင်းကျိုးတစ်ချောင်းတော့ကျွန်တော်မယူဘူးအကုန်ပြန်ယူဆိုတော့ဘာလို့အကယ်၍အာဗြဟံသာဒီတော်တော်မင်းကြီးပေးတဲ့ပစ္စည်းတွေယူခဲ့ရင်အာဗြဟံဒီနေ့ချင်းညချင်းပန်းကျွယ်တထေးကြီးတယောက်ဂဒေကျွယ်တထေးကြီးတယောက်ဖြစ်သွားနိုင်အရှိလေပိုင်းဒေတာမှာအချမ်းသာဆုံးဖြစ်တိုင်းဒါပေမဲ့ဘာပြောခံရမယ်ထင်လဲအာဗြဟံချမ်းသာတာအထင်မကြီးနဲ့သူကောင်းကောင်းဝယ်လုပ်ပြီးချမ်းသာတာမဟုတ်ဘူးဒီစစ်ပွဲမှာသူစစ်နိုင်ပြီးသူရသွားတာဒီစစ်ပွဲတာမရှိဒီကောင်ချမ်းသာမှာမဟုတ်ဘူးငါတို့ပစ္စည်းတွေနဲ့ချမ်းသာတာအပြောခံအာဗြဟံအဲ့ဒါလုံးဝပြောမခံနိုင်အဲ့တော့ပြန်ပေးလိုက်တယ်တစ်ဖက်ကနေကြည့်မယ်ဆိုရင်တော့မလိကိဇေဒက်တိုက်ကျွေးတဲ့ပွဲတော်မင်္ဂလာကိုပုံဆောင်တဲ့မုံနဲ့စပြည့်ကိုသုံးဆောင်ထားတဲ့အတွက်တောတော်မင်းကြီးအားဖြင့်သူ့စီမှာရောက်လာတဲ့စုံစမ်းသွေးဆောင်ခြင်းတွေကိုအာဗြဟံညှင်းဆိုနိုင်တာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တောတော်မျိုးရဲ့စီးပွားရေးလုပ်ငန်းဟာညှဉ်းညူးတယ်။မတရားမှုမိထုံကိစ္စတွေနဲ့ရောရှက်နေတယ်။ပြောချင်တာတောတော်မျိုးကပစ္စည်းတွေကဘာမှမတန့်ရှင်းဘူး။မတန့်ရှင်းတဲ့ပစ္စည်းတွေကိုတန့်ရှင်းတဲ့ဖခင်ရဲ့သားတစ်ယောက်တန့်ရှင်းသူတစ်ယောက်ဖြစ်တဲ့အာဗြဟံယူတယ်ဆိုရင်အတ္တမှာအမင်္ဂလာဖြစ်နိုင်တယ်။ဒါကြောင့်အာဗြဟံမယူခဲ့ဘူး။အဲ့ဒါနဲ့ကပောင်းချမ်းခန်းကြီး14ကလကချသွားတာဖြစ်ပါတယ်။အော်15ရောက်လာပြီ။15ရောက်လာတဲ့အခါမှာဆိုတော့ကျွန်တော်ကျောင်းသားဖတ်သွားတယ်လေ။ထိုးနောက်ဆိုတာဒီစစ်ပွဲတွေပြီးတဲ့နောက်ပိုင်းစစ်ပွဲနိုင်ပြီးတဲ့နောက်ပိုင်းမုံနဲ့စပြည့်ကိုအာဗြဟံမှီဝဲပြီးတဲ့နောက်ပိုင်း10 တပုတ်ပေးပြီးတဲ့နောက်ပိုင်းတောတော်မင်းကြီးပေးတဲ့ပစ္စည်းတွေကိုအာဗြဟံညင်းပြီးတဲ့နောက်ပိုင်းလို့ပြောချင်တာဖြစ်တယ်။အဲ့နောက်ပိုင်းမှာဘုရားသခင်ကအာဗြဟံကိုနှုတ်ကပတ်တော်စီလွတ်တယ်အာဗြဟံစီမှာ။ဘာပြောလဲအချင်းအာဗြဟံမစိုးရိမ်နဲ့ကျွန်တော်ကျမ်းစာသင်တန်းမှာမကြာခဏပြောပါတယ်ဘုရားသခင်ဒီတစုံတယောက်သောသူကိုမစိုးရိမ်နဲ့လို့ပြောပြီးဆိုရင်ထိုသူစိုးရိမ်နေလို့ပဲဖြစ်ပါတယ်ကျမ်းစာထဲမှာပုဂ္ဂိုလ်တစုံတယောက်ကိုဘုရားကမစိုးရိမ်နဲ့လို့ပြောရင်သူစိုးရိမ်တယ်အာမရောစိတ်မပြတ်နဲ့လို့ပြောရင်သူအာရောစိတ်ပြတ်နေတယ်အာဗြဟံကိုဘာပြောလဲမစိုးရိမ်နဲ့ယောရှုကိုဘာပြောလဲအာမရောစိတ်မပြတ်နဲ့ဘာလို့ယောရှုစိတ်ကြနေတယ်ကောင်းဆောင်မောရှေဆုံးပါသွားပြီးသူကအစ္စရေးလူမျိုးကိုဥဆောင်ရမယ်အစ္စရေးလူမျိုးကစောဒကတက်တာအများများတယ်လေပင်ခိုင်ပါတယ်ခေါင်းဆောင်မှုကိုအများနဲ့ဆန့်ကျင်တဲ့လူမျိုးသူခေါင်းဆောင်မောရှေကြုံခဲ့ရတာသူအနိကကြုံပြီးသားဒါကြောင့်ယောရှုအားငယ်တယ်စိတ်ပြတ်တယ်လို့ဖြစ်တယ်ဘုရားကပြောတယ်အားမရောစိတ်မပြတ်နဲ့ယောရှုအားယူပြီးရဲရဲမှာအခုအာဗြဟံလည်းစိုးရိမ်တယ်ဒါကြောင့်ဘုရားကပြောတယ်မစိုးရိမ်နဲ့အာဗြဟံဘာစိုးရိမ်လဲလုံခြုံမှုအတွက်စိုးရိမ်တယ်လုံလောက်မှုအတွက်စိုးရိမ်တာဖြစ်ပါတယ်။ဒါကြောင့်ဘုရားခင်ကဘာပြောလဲအာဗြဟံကိုမစိုးရိမ်နဲ့။ဒါကြောင့်ကျွန်တော်ပထမဆုံးခေါင်းစဉ်လေးရေးပေးချင်ပါတယ်။အာဗြဟံအတွက်အားပေးစကား။အာဗြဟံအတွက်အားပေးစကား။ဘုရားသခင်ကအာဗြဟံကိုဘာလုပ်လဲဆိုရင်အားပေးတာဖြစ်ပါတယ်။အာဗြဟံကိုဘုရားသခင်ကမစိုးရိမ်နဲ့လို့အားပေးတယ်။ဘာလို့လဲအာဗြဟံစိုးရိမ်နေတယ်
ဒါဆိုစဉ်းစားရအောင်ဘာအတွက်အာဗြဟံစိုးရိမ်တာလဲလုံခြုံမှုအတွက်အာဗြဟံစိုးရိမ်တယ်လုံလောက်မှုအတွက်အာဗြဟံစိုးရိမ်တာဖြစ်ပါတယ်ဒါဆိုအာဗြဟံစိုးရိမ်တဲ့လုံခြုံမှုကဘာလဲကပ္ပဦးဆက်လေးနဲ့ကျွန်တော်ပြန်ချိတ်ဆက်ပြီးဖော်ပြချင်တယ်စစ်ရှုံးသွားတဲ့မင်းကြီး၄ပါးဟာအေးဆေးဆေးနေမဲ့သူတွေမဟုတ်ပါဘူးမြန်မာစကားပုံမှာရှိပါတယ်ပြုသူအသစ်ဖြစ်သူအားနိုင်တဲ့လူကအောင်ပွဲကြောင့်ပျော်နေပေမဲ့ရှုံးတဲ့လူကတော့ရှုံးမဲနိုင်တယ်ဆိုတော့မင်းကြီး၄ပါးကစစ်ရှုံးတဲ့လူတွေလေဒါအာဗြဟံကိုသူတို့တောက်တစ်ခေါက်ဖြစ်နိုင်တယ်ရှုံးလို့သာရှုံးသွားတာဗျမကျေနပ်ဘူးနေနဲ့ဥမ္မာအာဗြဟံရဲ့ထင်းခွေမကြုံရေခတ်ကြုံမယ်တင်းနေတော့တကွေ့မှာမင်းနဲ့ပြန်တွေ့မယ်ကျွန်တော်ထင်တယ်ဒီလူတွေကညံနေတွေတုံးပြီးအာဗြဟံကိုနေညတိုက်ခိုက်ဖို့စဉ်းစားပါလိမ့်မယ်ဒါအာဗြဟံကစိုးရိမ်နေတာစစ်ပွဲမှာတော့ငါနိုင်ငံတော့ဟုတ်ပြီဒါပေမဲ့လာတွေနှစ်တွေကြာလာတဲ့နောက်ပိုင်းငါတို့အေးချောင်းတာရဆူပြေမိသားစုကတိုက်ဝိုင်းနဲ့ရှိနေတဲ့အချိန်မှာဘယ်ကမှမသိတဲ့ဟလာမင်းကြီး၄ပါးရဲ့စစ်တပ်တွေရောက်လာပြီးဘယ်တော့မှငါတို့ကိုလာပြီးလုတ်ကြံမလဲအာဗြဟံနောက်ကျောမလုံဘူးကြောက်တယ်စိုးရိမ်နေဘာတဲ့စိုးရိမ်နေသူကိုယ်တိုင်မှစာ၍သူ့မိသားစုအတိုင်းအဝိုင်းရဲ့လုံခြုံမှုအတွက်အာဗြဟံစိုးရိမ်တယ်အာဗြဟံဖက်နှက်ကိုစီးကြည့်မယ်ဆိုလဲစိုးရိမ်ခြင်းစရာပဲလေအာဗြဟံလုံခြုံမှုအတွက်စိုးရိမ်တယ်ဒါတော့နံပါတ်1ကျွန်တော်ရေးပေးမယ်လုံခြုံမှုအတွက်စိုးရိမ်တယ်အာဗြဟံဘာကိုစိုးရိမ်လို့ဆိုရင်မင်းကြီး၄ပါးဤအန္တရာယ်လို့ကျွန်တော်ရေးပေးချင်ပါတယ်မင်းကြီး၄ပါးရဲ့အန္တရာယ်ကိုအာဗြဟံစိုးရိမ်တယ်ဒုတိယအာဗြဟံစိုးရိမ်တာပါလဲဆိုရင်လုံလောက်မှုဖြစ်တယ်ကပ္ပဦး14နဲ့ကျွန်တော်ပြန်ချိတ်ဆက်ပြီးပြောချင်တယ်စောစောလည်းပြောပြီးသွားပြီလေမင်းကြီး၄ပါးကမင်းကြီး၅ပါးအောင်နိုင်တယ်မင်းကြီး၅ပါးရဲ့ပစ္စည်းမင်းကြီး၄ပါးပိုင်တယ်မင်းကြီး၅ပါးအောင်နိုင်တယ်မင်းကြီး၄ပါးအောင်အာဗြဟံပြန်နိုင်တဲ့အတွက်ကြောင့်မင်းကြီး၉ပါးရဲ့ပစ္စည်းအာဗြဟံပစ္စည်းဒါအာဗြဟံမယူခဲ့ဘူးသူနဲ့အတူတူစစ်တိုက်တဲ့ခါနန်အမျိုးသားအိမ်နီးနားချင်းတွေကိုတော့ယူစေပေမဲ့အာဗြဟံကိုယ်တိုင်မယူခဲ့ဘူးဒါပေမဲ့အာဗြဟံစဉ်းစားတယ်ကျွန်တော်မြင်တယ်လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်အားလုံးသိပါတယ်ယုံကြည်သူဖြစ်တော်ညာလဲကျွန်တော်တို့အမြဲတမ်းတန်ရှင်းသောဝိညာဉ်နဲ့မပြေဝနိုင်ဒီနေ့မှာမိတ်ဆွေနဲ့ကျွန်တော်ကဖခင်သခင်နဲ့မိတ္တာရဖွဲ့ပြီးတော့မှဖခင်ရဲ့သဘောတဘာဝနဲ့အသက်တာထဲမှာပြည့်စုံတဲ့လူတစ်ယောက်ဖြစ်ပေမဲ့မနှက်ဖြန်မှာဖခင်နဲ့အချိန်မယူမိတဲ့အတွက်မိတ်ဆွေနဲ့ကျွန်တော်ကဒေါနဲ့မောနဲ့စိတ်ဆိုးမှန်ဆိုးစကားပြောတတ်တဲ့လူဒါမှမဟုတ်ရင်လည်းစိုးရိမ်စိတ်တွေဖိစီးတဲ့လူဖြစ်နိုင်တယ်ကျွန်တော်ပြောချင်တာကဖခင်နဲ့ကျွန်တော်တို့ရဲ့ဟလာယင်းဒီကြွားဝင်မှုမှာရော့နေလာတာနဲ့အမျှစိုးရင်စိတ်တွေကြောက်ရွံ့စိတ်တွေပူပန်စိတ်တွေဟလာညစ်ညူးတဲ့အတွေးခေါ်တွေကကျွန်တော်အသက်တာထဲမှာနေရာယူလာပါပဲဖြစ်တယ်။ဆိုအာဗြဟံလည်းလူတွေကလူတစ်ယောက်ပဲလေဒီစပွဲပြီးတဲ့နောက်ပိုင်းမှာသူစဉ်းစားမှာပေါ့တော်တော်မင်းကြီးပေးခဲ့တဲ့ပစ္စည်းတွေကိုငါလက်ခံခဲ့မယ်ဆိုရင်အခုချိန်မှာငါရဲ့စီးစိမ်ချမ်းသာကဘလောက်တောင်ရှိတော့မှာဆိုမြန်မာစကားနဲ့စကားပုံနဲ့ပြောမယ်ဆိုတော့လွတ်တဲ့ငါကြီးနေတကယ်သူအာဗြဟံခံစားရတယ်မယူမိလေချင်းငင်းခဲ့မိလေချင်းသူစဉ်းစားနေတယ်လောလောဆယ်သူ့မှာရှိတဲ့ငွေချေးနဲ့သူမယူဘဲနဲ့ညင်းလိုက်တဲ့ငွေချေးပေါ်မှာသူတော်တော်လေးပြန်ခံစားတယ်လို့ဓမ္မပညာရှင်တချို့ကဒီစကားနဲ့ချိတ်ဆက်ပြီးသူတို့အတိတ်ပဲဖွင့်တယ်ကျွန်တော်လည်းအဲ့ဒါကိုလက်ခံတယ်အာဗြဟံဒီမင်းကြီး၄ပါးပြန်လာပြီးစစ်တိုက်မဲ့အန္တရာယ်ကိုကြောက်တယ်လို့တောတော်မင်းကြီးပေးတဲ့ပစ္စည်းတွေကိုမယူခဲ့မိတဲ့အတွက်အဲ့ဒီအပေါ်မှာ तू
လုံလောက်မှုနဲ့ပတ်သက်ပြီးသူစိုးရိမ်နေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒါဒီဘက်မှာရေးပြချင်တယ်အာဗြဟံဒီလုံလောက်မှုအတွက်စိုးရိမ်တယ်သောတုံမင်းကြီးပေးသောပစ္စည်းများကိုမြင်းဆန်ခဲ့ခြင်းဒါအာဗြဟံဒီလုံခြုံမှုအတွက်လည်းစိုးရိမ်တယ်လုံလောက်မှုအတွက်လည်းစိုးရိမ်တဲ့အတွက်ကြောင့်ဖခင်ကကပောက်15အပိုက်ငယ်1မှာအာဗြဟံကိုပြောတယ်အချင်းအာဗြဟံမစိုးရိမ်နဲ့လို့ပြောတာဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေဒါချက်တော့မိတ်ဆွေနှလုံးသားကျွန်တော်နှလုံးသားထဲမှာရှိတဲ့ခံစားချက်ကိုမိတ်ဆွေရဲ့ပတ်ဝန်းကျင်မှာရုပ်စွာဆိုမိတ်ဆွေနဲ့အနီးကပ်နေတဲ့သူတွေကမသိရင်တော့ဘုရားကသိတယ်ဒါကျွန်တော်နေ့စဉ်ကြားစာဖတ်တဲ့အခါမှာကျွန်တော်တို့ခံစားနေရတဲ့ကျွန်တော်တို့ရဲ့စိတ်ခံစားချက်တွေကိုနှစ်သိမ့်ဖို့အတွက်တတ်တာစေဖို့အတွက်ကုစားဖို့အတွက်ဘုရားကတမန်ကျမ်းစာအားဖြင့်ကျွန်တော်တို့ဘာလုပ်နိုင်လဲဆိုရင်နှစ်သိမ့်မှုပေးနိုင်တယ်အားပေးမှုပေးနိုင်တယ်ကိုအာဗြဟံကိုဘုရားကအားပေးနေပြီဘာအားပေးလဲအာဗြဟံမစိုးရင်နဲ့နော်မစိုးရင်နဲ့အဲ့မစိုးရင်လည်းလို့ပြောတဲ့အထက်မှာနှစ်ခုလုံးပါတယ်လုံခြုံမှုအတွက်လည်းမင်းမစိုးရင်နဲ့နော်လုံလောက်မှုအတွက်လည်းမင်းမစိုးရင်နဲ့နော်ဘုရားသခင်ကမှုအတွက်ငါဒီသင်ဤအကွယ်အကာလို့ပြောတယ်ငါဟာမင်းရဲ့ဒိုင်းလွားလို့ပြောချင်တာငါမင်းကိုဒိုင်းလိုမျိုးကာကွယ်ထားမယ်အရှင်းနောက်တောင်မြောက်အရက်လေးမျက်နှာကဘယ်အရက်ဒေသကပဲအန်ဒီလာငါဟာမင်းရဲ့ဒိုင်းလွားမင်းကိုတိုက်ခိုက်လာမဲ့မမြင်ကွယ်ရာကရန်သူရဲ့အကြံစီတွေလက်တစ်ပြက်တိုက်စစ်တွေအားလုံးငါကာကွယ်ထားပေးမယ်ဒါဘုရားခင်အာဗြဟံကိုလုံခြုံမှုနဲ့ပတ်သက်ပြီးအားပေးတာဖြစ်ပါတယ်အာဗြဟံကပြောလဲငါဟာမင်းရဲ့အကွယ်အကာပြီးတော့လုံလောက်မှုနဲ့ပတ်သက်ပြီးအာဗြဟံကိုဘုရားသခင်ဘာအားပေးလဲသင်အကျိုးသည်အလွန်ကြီးလာ၏အကျိုးဆိုတာအင်္ဂလိပ်မှာ reward မင်းရဲ့ဆုလက်အာဗြဟံတော်တော်မင်းကြီးပေးတာကိုမင်းမယူခဲ့ပေမဲ့မင်းနောက်ထပ်အနာဂတ်မှာမင်းရမယ်ဆုလက်ဟာလေလုယာဒီပုံမှာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းမှုဖြစ်တယ်ဒါကြောင့်မိတ်ဆွေကြောင့်ဒီနေ့ပြောချင်ပါတယ်အခုဆိုကျွန်တော်တို့ COVID-19 ကြောင့်လုပ်ငန်းတွေပုံမှန်လည်းမပတ်တဲ့အတွက်ကြောင့်ဝင်ငွေတွေအကန့်အသတ်ရှိလာမယ်စီးတဲ့ရေဆဲတဲ့ကစင်းမမြတာတကယ်လို့ဖြစ်လာနိုင်တယ်အဲ့ချိန်မှာတတိချက်ဖို့ဖြစ်ပါတယ်လူနေနဲ့ဆိုရင်လူရဲ့စူးစမ်းအားထုတ်မှုနဲ့ဆိုရင်လုံလောက်မှုရှိဖို့အတွက်တော်ကြီးကိုခက်ခဲနေတဲ့အချိန်ကာလဖြစ်တယ်ဒါပေမဲ့အာဗြဟံကိုသင်အကျိုးကြီးတယ်လို့သင်ရဲ့အကြီးမိတ်ဆွေနဲ့ကျွန်တော်ကိုလည်းမင်းတို့ရမယ်ဆုလက်မင်းတို့ငါပေးမဲ့ကောင်းကြီးဟာမြောက်များစွာရှိတယ်မင်းတို့ငါပေးမဲ့ကောင်းကြီးဟာအမတန်မှများပြားတယ်ဆိုပြီးကျွန်တော်တို့ကိုအားပေးနေတဲ့ဘုရားရှင်ပဲဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်ချက်တော်မိတ်ဆွေ COVID-19 ကာလအတွင်းမှာပဲဖြစ်ဖြစ်ဒီကာလအလွန်မှာပဲဖြစ်ဖြစ်ကျွန်တော်တို့ရင်ဆိုင်နေရစေရင်ဆိုင်ရအောင်မဲ့စိန်ခေါ်မှုတွေချင်းချောက်မှုတွေကိုအာဗြဟံကိုအားပေးခဲ့တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်အားဖြင့်ထိုနှုတ်ကပတ်တော်ပေါ်မှာယက်တည်ပြီးတော့မှရင်ဆိုင်ကြပါစို့ရင်ဆိုင်ကြော်ဖြတ်ကြပါစို့လို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်အားဖြင့်တိုက်တွန်းအားပေးချင်ပါတယ်လုံခြုံမှုနဲ့ပတ်သက်လို့ပဲဆိုရင်လုံလောက်မှုနဲ့ပတ်သက်လို့ပဲဆိုရင်ဘုရားသခင်စီမှာအဖြေရှိတယ်မင်းကြီး၄ပါးရဲ့အန္တရာယ်ကိုစိုးရင်တဲ့အာဗြဟံအတွက်ငါဟာသင်ရဲ့အကွယ်ကာလို့ဘုရားကအဖြေအားပေးပါတယ်
တော်တော်မင်းကြီးပေးတဲ့ပစ္စည်းတွေကိုမယူလိုက်မိတဲ့အတွက်လုံလောက်မှုနဲ့ပတ်သက်ပြီးစိုးရိမ်တဲ့အာဗြဟံကိုဘုရားသခင်ကပြောလဲမင်းရမယ့်အကျိုးအလုံးကြီးတယ်ဆိုတဲ့နှုတ်ကပတ်တော်နဲ့အာဗြဟံကိုဘုရားသခင်ကအားပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေအာဗြဟံရဲ့ဖခင်ဟာကျွန်တော်တို့ရဲ့ဖခင်လည်းဖြစ်ပါတယ်။အာဗြဟံကိုအားပေးနေသောဖခင်ဟာကျွန်တော်တို့ကိုနေ့စဉ်အားပေးနေတဲ့ဖခင်ဖြစ်ပါတယ်။အာဗြဟံလုံလောက်မှုနဲ့လုံခြုံမှုအတွက်စိုးရိမ်တယ်လို့ကျွန်တော်တို့လည်းစိုးရိမ်နေတဲ့ကာလဖြစ်တယ်။ကိစ္စမရှိဘူး။မိတ်ဆွေဘလောက်ပဲစိုးရိမ်မိတ်ဆွေဘလောက်ပဲဟလာလုံခြုံမှုအတွက်စိုးရိမ်လုံလောက်မှုအတွက်ပူပန်မိတ်ဆွေရဲ့စိုးရိမ်မှုပူပန်မှုတွေထက်ဖခင်ရဲ့အားပေးစကားကပါ၍ကြီးမားတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ဘုရားသခင်သည်အာဗြဟံရဲ့လုံခြုံမှုအတွက်စိုးရိမ်ခြင်းကိုငါဟာသင်ရဲ့အကွယ်ကာဆိုတဲ့နှုတ်ကပတ်တော်နဲ့တိုက်ခိုက်ပေးလိုက်တယ်လို့တနည်းအားဖြင့်ဖြိုချပေးလိုက်တယ်လို့လုံလောက်မှုအတွက်စိုးရိမ်တဲ့အာဗြဟံကိုသင်ရမယ့်အကျိုးကအလွန်ကြီးတယ်ဆိုတဲ့အားပေးစကားနဲ့ဘုရားသခင်ကအာဗြဟံနှလုံးသားထဲမှာရှိတဲ့စိုးရိမ်စိတ်တွေကိုဘုရားသခင်ကဖယ်ရှားပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ပြန်ပြောမယ်။အာဗြဟံကိုဘုရားအားပေးတယ်။လုံခြုံမှုအတွက်လည်းအားပေးတယ်။လုံလောက်မှုအတွက်လည်းအားပေးတယ်။ဒီနေ့မိတ်ဆွေနဲ့ကျွန်တော်ကိုလည်းဘုရားသခင်ကလုံခြုံမှုအတွက်ပဲဖြစ်ဖြစ်လုံလောက်မှုအတွက်ပဲဖြစ်ဖြစ်အားပေးနေတဲ့ဘုရားအားပေးခြင်းတဲ့ဘုရားအားပေးနိုင်တဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ကဲဒုတိယတစ်ချက်ကိုကျွန်တော်သွားရအောင်။ဒုတိယတစ်ချက်ကိုကျွန်တော်တို့အတူတူကကြည့်ဖို့ဖြစ်ပါတယ်။ကျွန်တော်ဒုတိယတစ်ချက်ကိုတော့ဘလို့ခေါင်းစဉ်တက်ထားပေးလဲဆိုရင်ဣသရေလလူမျိုးဤအတွေ့အကြုံလို့ကျွန်တော်ခေါင်းစဉ်တက်ထားပေးချင်ပါတယ်ဣသရေလလူမျိုးတွေရဲ့အတွေ့အကြုံမှာလည်းဆော့ဆော့အာဗြဟံတွေ့ကြုံခဲ့တဲ့အရာလိုပဲသူတို့မှာလုံခြုံမှုအတွေ့အကြုံရှိတယ်လုံလောက်မှုအတွေ့အကြုံရှိတာဖြစ်ပါတယ်ဆိုတော့ကျမ်းစာလေးတွေကျွန်တော်ရေးပေးချင်ပါတယ်ထွန်းမြောက်ရာ34 24နောက်ပြီးတော့ဝိပုယ25ဝိပုယ25 18မှပြီး22ပြီးရင်ယောရှုမတ်စာအခန်းကြီး9အပိုင်ငယ်2အပိုင်ငယ်8အပိုင်ငယ်12ယောရှုမတ်စာအခန်းကြီး9အပိုင်ငယ်2အပိုင်ငယ်8အပိုင်ငယ်12ဒါဆိုရင်ကျွန်တော်ပထမတစ်ချက်ကိုကျွန်တော်အတူတူကဆင်ခြင်ဖို့ဖြစ်ပါတယ်ပထမတစ်ချက်ကိုကျွန်တော်တို့သွားဖို့ဖြစ်ပါတယ်ထွန်းမြောက်က34 24တစ်ချက်လောက်ဖတ်ပေးပလားထွန်းမြောက်ကကျမ်းခန်းကြီး34အပိုင်ငယ်24တပါးအမျိုးသားများကိုသင်တို့ရှိကငါနှင်ထုတ်၍သင်တို့နေရာနယ်ကိုငါကျဲစေမည်သင်၏ဖျားသခင်ထာဝရဘုရားရှိတော်၌တစ်နှစ်တွင်3ကြိမ်မျက်နှာပြသွားသောအခါသင်၏မြေကိုအပေသူမျှမတတ်မဲ့ရယေရှုတင်နဲ့တရားဟောရာ16တစ်ချက်လောက်ဖတ်ပေးပါတရားဟောရာ16အစုမပွဲခံခြင်းခုနှစ်တည်င်းပွဲခံခြင်းတကယ်နေပွဲခံခြင်းဒီဟုသောတစ်နှစ်တွင်3ကြိမ်မြောက်အောင်သင်တို့ယောက်ျားအပေါင်းတို့သည်သင်၏ဖျားသခင်ထာဝရဘုရားရွေးကောက်တော်မူရာအရ၌ရှေ့တော်မှာမျက်နှာပြရကြမည်ထိုအခါထာဝရဘုရားထံတော်သို့အဘယ်သူမျှလက်ချီမပေါ်မလာရဘာတွေ့ရလဲတစ်နှစ်မှာ3ကြိမ်ယောက်ျားအပေါင်းဖျားအရှိမမျက်နှာပြမျက်စိထဲမှာမြင်အောင်စေခြင်းတယ်တရားဝါကျမ်းခန်းကြီး16အရာပဲဖြစ်ဖြစ်ထွန်းမြောက်ဝါကျမ်းခန်းကြီး34အပိုင်းငယ်24အရာဖြစ်ဖြစ်ဣသရေလလူမျိုးယောက်ျားအပေါင်းလို့ပြောတဲ့အခါမှာအသက်20ကျော်တဲ့စစ်တိုက်နိုင်တဲ့အရွယ်ရှိတဲ့ယောက်ျားတွေကတစ်နှစ်မှာ3ချိန်တဲတော်ရှိတဲ့နေရာနောက်ပိုင်းမှာတော့ရှိတော့တဲတော်ပေါ့တို့ဘာလို့လဲသွားတယ်ကျွန်တော်ဒီယူဒလူမျိုးတွေရဲ့ရာဇဝင်တွေကိုကျွန်တော်ပြန်လေ့လာကြည့်တဲ့အခါမှာပတ်ဝန်းကျင်မှာရှိတဲ့ရန်သူတွေသူတို့ကိုစစ်လာတိုက်တဲ့အချိန်ကအဲ့ဒီအချိန်ပဲဖြစ်တယ်အများအဖြစ်ဖျားစကားကိုသူတို့နားမထောင်တဲ့အချိန်မှာသူတို့ကြီးမားတဲ့ဆုံးရှုံးမှုကြုံတွေ့ရတယ်
ဒါပေမဲ့ဒီမှာတော့ဗာပြောတယ်ဖယားရဲ့နှုတ်ကပတ်တော်ကိုအသက်တာမှာဦးစားပေးပြီးရှေ့တန်းတင်ပြီးဥထိပ်ပန်ဆင်ပြီးတော့ဖယားရဲ့ညွှန်ကြားချက်အတိုင်းမိန့်တော်မူချက်အတိုင်းဣသေလလူမျိုးအသက်20ကျော်တဲ့ယောက်ျားများသည်ဖယားကိုကိုးကွယ်ဝတ်ပြုအံ့သောငါဖယားသခင်ချင်းချက်တဲ့နေရာရွေးကောက်ထားတဲ့နေရာကိုတွားကြတဲ့အခါမှာနောက်မှကြည့်လေနောက်မိသားစုမှာနောက်တန်းမှာဖိုးကြီးတွေအဖွားကြီးတွေအရွယ်မရောက်သေးတဲ့ကလေးသူငယ်တွေကိုဝင်ဆောင်မျိုးသမီးတွေနောက်မိန်းမတွေဒါပဲကြံတာအားနွယ်တဲ့အဖွဲအားနည်းတဲ့အဖွဲဒီအချိန်ဒီသူတို့ဘာလို့လဲလာတိုက်ဖို့အကောင်းဆုံးအချိန်ဖြစ်တယ်ဒါပေမဲ့ကျမ်းစာတော့ဘာပြောလဲထိုအချိန်မျိုးမှာတဲ့သင်ဤဘုရားသခင်ခြားရဘုရားရှိတော်၌တစ်နှစ်တွင်3ချိန်မျက်နာပြသွားသောအခါသင်ဤညီကိုအဘယ်သူမျှမတတ်မဲ့ရဘုရားရှင်နာမသား၏ဘုန်းကြီးပါစေသင်ဤညီကိုအဘယ်သူမျှမတတ်မဲ့ရဘုရားကဣသရေလတိုင်းပြည်ရဲ့ပတ်လည်မှာရှိတဲ့ရန်သူတွေရဲ့နှလုံးသားကိုထိန်းချုပ်ထားတာမင်းတို့နိုင်ငံတော်ဖြောင့်မခြင်းတရားကိုရှေ့ဦးစွာရှာဖို့မင်းတို့တဲတော်ကိုတွားဒါမဲ့နောက်ကျော်အတွက်မပူနဲ့ကျမ်းစာမှာလည်းပြောလေဖယားသခင်ကရှင်းနိုင်လဲကြွားချီတယ်နောက်နိုင်လဲအကွယ်ကဆိုလိုချင်တာကဖယားကိုဝတ်ပြုကိုးကွယ်ဖို့ရန်အတွက်အရှိကိုထွက်သွားတဲ့ဣသေလအမျိုးသားတွေနဲ့လည်းဖယားကအတူရှိတယ်လို့အနောက်မှာကြံခဲ့တဲ့မိသားစုနဲ့လည်းဖယားကအတူရှိတယ်ဝတ်ပြုကိုးကွယ်ဖို့သွားတဲ့အခါမှာကျွန်တော်စဉ်းစားကြည့်တယ်။တန်ချက်ကအင်ကြီးတွေဓာတ်တွေနဲ့သွားမှာတော့မဟုတ်ဘူးဗျ။ဘုရားဝတ်ပြုကိုးကွယ်ဖို့အတွက်တာမန်ဟလာအင်ကြီးတွေပဲသူတို့ဝတ်သွားပါလိမ့်မယ်။တကယ်စစ်ပွဲတစ်ပွဲသွားသလိုမျိုးဟလာဓာတ်တွေနာနေအဲ့လိုဖြစ်ချင်မှဖြစ်မယ်။ဒါပေမဲ့ဘုရားဘာလုပ်လဲ။ဝတ်ပြုကိုးကွယ်ဖို့တဲတော်ကိုသွားနေတဲ့အမျိုးသားတွေကိုလည်းလမ်းခီးတစ်လျှောက်ကာကွယ်သလိုကြံခဲ့တဲ့မိသားစုကိုလည်းဘုရားကကာကွယ်တယ်။တင်တို့ညီကိုအဘယ်သူမှမတတ်မဲ့ရ။ဆိုလို့ချင်တာသူတို့ဘုရားကိုဝတ်ပြုကိုးကွယ်နေတဲ့အခါသမယမှာဘာဖြစ်နေလဲ။တောင်ဝင်းကျင်မှာရှိတဲ့တပါးအမျိုးသားတွေရဲ့စိတ်ကစစ်တိုက်ခြင်းနဲ့စိတ်ဣသေလလူမျိုးတွေပိုင်တဲ့အသက်အိုးအိမ်စီးစိမ်တွေကိုဖျက်ဆီးခြင်းနဲ့စိတ်လူယူခြင်းနဲ့စိတ်တစိုးတစည်းမှမရှိပါကျမ်းစာအနေနဲ့ဆိုရင်ဖမြောက်ရာ34အပိုင်းငယ်24ဖြစ်ပါတယ်ကဲလုံခြုံမှုနဲ့ပြီးတော့လုံခြုံမှုနဲ့ပတ်သက်ပြီးဣသေလလူမျိုးတွေကဒီအတွေ့အကြုံကိုသူတို့နှစ်ပေါင်းများစွာခံစားရတာဖြစ်ပါတယ်။နောက်ထပ်ဣသေလလူမျိုးတွေခံစားရတဲ့လုံလောက်မှုနဲ့ပတ်သက်တဲ့နောက်ထပ်အတွေ့အကြုံတစ်ခုကိုကျွန်တော်ဖော်ပြပေးချင်ပါတယ်။နောက်တစ်ခုတော့ကျွန်တော်ဘယ်လိုရေးပေးချင်လဲဆိုရင်လုံလောက်မှုအတွေ့အကြုံအဲ့ဒါနဲ့ပတ်သက်ပြီးကျမ်းစာလေးကျွန်တော်ကြည့်စီချင်တယ်။ဝိပုယ25 18ကနေ22အတွင်းကိုဖတ်ပြပေးချင်ပါတယ်။ဝိပုယကျမ်းခန်းကြီး25 18ကနေ22သင်တို့သည်ငါစီရင်ထုံးဖွဲ့ချက်တို့ကိုကျင့်စောက်ရင်ထိုပြည်၌ပေးလွတ်လျက်နေရကြလိမ့်မည်။နေသည်လည်းမိမိအသေးအနှံကိုပေးသဖြင့်သင်တို့သည်ဝါစွာစား၍ပေးလွတ်လျက်နေရကြလိမ့်မည်။သင်တို့ကလည်းတသမနှစ်တွင်ငါတို့သည်အဘယ်သို့စားရမည်နည်း။လည်းမလုပ်ရအသေးအနှံကိုမသိရပါတကားဟုဆိုရင်စထမနှစ်တွင်သင်တို့ကိုငါကောင်းကြီးပေး၍ထိုနှစ်တွင်3နှစ်အဖို့အသီးအနှံကိုဖြစ်စေမည်။သင်တို့သည်အထမနှစ်တွင်လည်းလုပ်၍နဝမနှစ်တွင်အသီးအနှံကိုသိညာကာလတိုင်အောင်ဟောင်းသောအသီးအနှံကိုစားရကြမည်ဟုတ်ပြီဒါကိုကျွန်တော်နည်းနည်းလေးရှင်းပြမယ်ကပောက်ကျန်ခန်းကြီး1ကိုကျွန်တော်ကြည့်တဲ့အခါမှာကပောက်1နှစ်ပေါ့ခန်းကြီး1ခန်းကြီး2မှာဖခင်က6ရက်ပတ်လုံးဖန်ဆင်းတယ်6ရက်ပတ်လုံးဖန်ဆင်းပြီးတဲ့နောက်ပိုင်းမှာကျွန်တော်မကြာခဏကျမ်းစာသင်တဲ့အခါမှာပြောလေလင်းမိုးရေနေငှက်သားပထမနေ့မှာအလင်းနဲ့အမောင်းဒုတိယနေ့မှာမုံမြင့်တစ်ချက်တတိယနေ့မှာဟလာဘာလို့လဲရေနဲ့ရေတတိယနေ့မှာယေစုဝေးစီကုန်းပေါ်စီယေစုဝေးရကိုပင်လေကုန်းကိုမြေကြီးမြေပေါ်မှာဟလာလူတွေစားဖို့အတွက်တစ်ပင်တွေဟလာနောက်ပြီးတော့မှဒီတရိစ္ဆာန်တွေစားဖို့အတွက်ညက်ပင်တွေဘုရားသခင်ကပေါက်စေတယ်ပြီးတော့ဘာလုပ်လဲနေ့ကိုအုပ်စိုးမဲ့အလင်းတစ်လုံးအကြီးတစ်လုံးဖြစ်တဲ့နေနဲ့ညအောင်အုပ်စိုးမဲ့အသေးတစ်လုံးဖြစ်တဲ့လနဲ့ကျဲတွေကိုဖန်ဆင်းတယ်ပြီးတော့
ပြင်စမနေ့မှာငှက်နဲ့ငါစရမနဲ့နောက်ဆုံးမှာတော့ဟာလာတွားတက်တဲ့တော်ဝါသားရဲသားရင်နောက်ဆုံးမှာတော့လူယောက်ျားလူမိန်းမကိုဖန်ဆင်းတယ်6ရက်ပတ်လုံးဖန်ဆင်းခြင်းမှုကိုပြုပြီးတဲ့အခါမှာ9ရက်မြောက်တဲ့သာသမနေ့မှာဘုရားသခင်ငြိမ်ဝှက်စွာနေတယ်6ရက်လုံးအလုံးလုံးမောတဲ့အတွက်ကြောင့်နားတာမဟုတ်ဘူးလောက်ဆောင်စရာမရှိတော့တဲ့အတွက်အားလုံးပြီးစီးသွားပြီဖြစ်တဲ့အတွက်သူငြိမ်ဝှက်စွာနေတာဖြစ်ပါတယ်ဘုရားသခင်ကဒီတိုင်းပဲအသေလလူမျိုးကိုလည်းပါပညာချက်ပေးတယ်သူ6ရက်အလုပ်လုပ်တယ်9ရက်နောက်တဲ့နေ့မှာနားသလိုအသေလလူမျိုးတွေလည်း6ရက်အလုပ်လုပ်ရမယ်9ရက်မြောက်တဲ့နေ့မှာနားရမယ်ဥပုံနေ့စနေနေ့မှာနားရမယ်ဆိုတော့ထိုနည်းတူဒါတော့6ရက်အလုပ်လုပ်9ရက်မြောက်တဲ့နေ့မှာနားရက်မှာလည်း6ရက်လုပ်ဟာလားတရက်နားသလိုနှစ်မှာလည်းအလားတူပဲအသေလလူမျိုးတွေက6နှစ်လုံးလုံးကိုယ်မှာရှိတဲ့မြေကွက်တွေကိုထွန်ရက်စိုက်ပျိုးလို့ရတယ်ဒါပေမဲ့တာသမမြောက်တဲ့နှစ်ရောက်လို့ရှိရင်မြေကွက်ကိုအနာပေးရတယ်ဘာပင်မှမဆိုင်ရဘူးဘလောက်ပဲခြုံထူးထူးဘလောက်ပဲဟာလားဘယ်လိုခေါ်မလဲအပင်လေးပေါက်မြေကြီးကိုတစ်တိုင်းပဲထားကျွန်တော်ဘာယုံကြည်လဲဆိုရင်6နှစ်လုံးဟာလားမြေကြီးကိုခိုင်းထားပေမဲ့တာသမမြောက်တဲ့နှစ်မှာမြေကြီးကိုအနာပေးခြင်းအပြင်6နှစ်လုံးလုံးကုန်ခန်းခဲ့တဲ့မြေစီမြေနှစ်တွေကအဲ့ဒီတာသမမြောက်တဲ့နှစ်မှာမြေကွက်ကိုအနာပေးခြင်းအဖြစ်ပြန်လဲဖြစ်တင်ပြီးသားဖြစ်တယ်လို့အဲ့ဒီဖြစ်တင်ထားတဲ့အရာဒီနောက်ထပ်6နှစ်စိုက်ပျိုးရေးလုပ်ငန်းလုပ်ဖို့အရာအတွက်လုံလောက်တဲ့မြေဩဇာမြေအစီဓာတ်ကိုဘုရားသခင်ကဖြည့်ဆည်းပေးတယ်လို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်6နှစ်အလုပ်လုံးတာသမမြောက်တဲ့နှစ်မှာသူတို့နားရတယ်။အဲ့ဒီကလူတွေကစောရကတက်တယ်။ဘာစောရကတက်လဲ။ဟုတ်ပြီကျွန်တော်တို့6နှစ်လုံးလုံးအလုပ်လုပ်တယ်။9နှစ်မြောက်မှာကျွန်တော်တို့နားတယ်ဆိုတော့9နှစ်နားတယ်ဆိုတော့စဉ်းစားကြည့်လေအထမနှစ်10နှစ်မြောက်မှာသူတို့ကအပင်ပြန်ဆိုင်ရမှာ10နှစ်ဆိုင်တဲ့အပင်က9နှစ်မှစစားရမှာကျွန်တော်ပြန်ပြောမယ်6နှစ်အလုံးလုံးတာရမနှစ်မှာသူတို့နားရတယ်နားပြီးတော့10နှစ်မြောက်အထမနှစ်မှာသူတို့အလုပ်ပြန်လုပ်မယ်အဲ့ချိန်မှာနဝမနှစ်မှာသူတို့ကအထမနှစ်မှာစိုက်တဲ့အရာကိုနဝမနှစ်မှာသူတို့စားရမယ်အဲ့သူတို့ကငါတို့ဘယ်လိုစားမှာလဲသူတို့ပြောတဲ့ဟာလေးကျွန်တော်ဖတ်ပြမယ်ဒီလိုကလည်းတာရမနှစ်တွင်ငါတို့ဒီအဘယ်သို့စားရမည်နည်းလဲမလောက်ရအတိနံကိုမသိရပါတကားဟုဆိုလင်ဘုရားကပြောလေစာရမနှစ်တွင်သူတို့ကငါကောင်းချီးပေးပြီထိုနှစ်တွင်3နှစ်အဖို့အတိနံကိုဖြစ်စေမည်သင်တို့ဒီအထမနှစ်တွင်လဲလုတ်၍နဝမနှစ်တွင်အတိနံကိုသိရကာလတိုင်အောင်ဟောင်းသောအတိကိုစားရမည်ဟာလေလုယာအောင်စရာကောင်းတယ်နော်ဘုရားကပြောလေမင်းတို့ကဟလာ6နှစ်မှာအလုပ်လုပ်ပြီး9နှစ်မြောက်မှာနားတဲ့အတွက်မင်းတို့ကမိကုန်းထုတ်လာတယ်9နှစ်မှာဘယ်လိုစားမလဲကိစ္စမရှိဘူးတဲ့စာရမနှစ်မှာမင်းတို့လုပ်တဲ့အလုပ်ကိုငါကောင်းချီးပေးမယ်အဲ့စာရမနှစ်မှာအသီးနှံက3နှစ်စာထွက်တယ်ဘယ်လို3နှစ်စာထွက်လဲဘာမှအလုပ်မလုပ်ဘဲနဲ့ဥပုပ်ဆောက်တဲ့စာရမနှစ်မှာလဲအဲ့ဒီစာရမနှစ်မှာစိုက်ထားပြိုးထားတဲ့အရာကိုစားရတယ်လို့အလုပ်ပြန်လုပ်ရတဲ့အထမနှစ်မှာလဲ6နှစ်မြောက်တုန်းကစိုက်ထားပြိုးထားတဲ့အရာကထွက်လာတဲ့အသီးနှံကိုစားရတယ်ဘယ်အထိလဲ10နှစ်မြောက်တဲ့နှစ်မှာစိုက်ပြီးပေါ်တဲ့အစာက9နှစ်မြောက်တဲ့နှစ်မှာစားဖို့ဖြစ်ပေမဲ့9နှစ်မြောက်တဲ့နှစ်မှာအသီးနှံအသစ်ကိုစားစရာမလိုသေးဘဲနဲ့ဟောစာရမနှစ်ကလေးကစိုက်ထားပြိုးထားတဲ့အရာကိုတာရမအထမနဝမနှစ်တိုင်အောင်သူတို့ကိုဘုရားသခင်ကစားဖို့ရန်ဖူးဖူးလုံးလောက်ပြင်ဆင်ပေးတာဖြစ်ပါတယ်ဘုရားရှင်နာမတားရပုံကြည်ပါစေဆိုလိုချင်တာပါလေကျွန်တော်တို့ကိုးကွယ်တဲ့ဘုရားသည်ဣသရေလလူမျိုးကိုလုံလောက်မှုပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်မိတ်ဆွေနဲ့ကျွန်တော်ကိုလည်းလုံလောက်မှုပြင်ဆင်ပေးနေတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဒါကြောင့်ကျွန်တော်ပြောချင်ပါတယ် COVID-19 ကာလမှာမိတ်ဆွေနဲ့ကျွန်တော်လည်းပြောနိုင်တယ်ဘယ်လိုစားတော့မှာလဲဘယ်ကလေးစားတော့မှာလဲအဘယ်သို့ဝေ့ရမလဲအဖြေမှာတော့ကျမ်းစာထဲမှာရှိပြီးသားပါအဲ့ဒါပါလေဘုရားသခင်ကပြောလဲတင်တို့ကိုငါကောင်းချီးပေးပြီလို့ပြောတာဘုရားကကျွန်တော်ရဲ့အနာဂတ်မှာလိုအပ်တဲ့လိုအပ်ချက်တွေကိုသိတဲ့အတွက်ကြောင့်ကျွန်တော်ရဲ့နေ့စဉ်အသက်တာကိုကောင်းချီးပေးနေတဲ့ဘုရားဖြစ်ပါတယ်ဟာလေလုယာထိုကောင်းချီးသည်ဣသရေလလူမျိုးတွေအတွက်9နှစ်10နှစ်9နှစ်မှာလုံလောက်တယ်လို့ပဲကျွန်တော်တို့အတွက်လဲလာမယ့်အနာဂတ်ကာလနေ့ရက်တိုင်းအတွက်လုံလောက်မှုပြင်ဆင်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေဒါကြောင့်ကျွန်တော်ရေးပေးခြင်းနဲ့လူပြည့်25 18ကနေ50နဲ့အဲ့ဒါကတော့ဘာလဲဆိုရင်
3 နှစ်အပုတ်အသီးနှံကိုဖြစ်စေမယ်ဆိုတဲ့အရာဖြစ်ပါတယ်3 နှစ်အပုတ်အသီးအနှံကိုဖြစ်စေမယ်အဲ့ဒါကတော့ဘုရားသခင်ဘက်ကသူတို့ကိုဘာတွေ့ကြုံစီလဲဆိုရင်လုံလောက်မှုနဲ့ပတ်သက်တဲ့အတွေ့အကြုံပဲဖြစ်ပါတယ်ကျမ်းချက်ကတော့ဝိတုယ25 18မှ22ဖြစ်ပါတယ်ဝိတုယ25 18မှ22ဖြစ်ပါတယ်ကဲဣသရေလလူမျိုးရဲ့အတွေ့အကြုံမှာနောက်ထပ်အတွေ့အကြုံတစ်ခုကျွန်တော်ထပ်ပြောချင်တယ်အဲ့ဒါကတော့ယောရှုမတ်စာအခန်းကြီး9နှစ်နဲ့8နှစ်တစ်ချက်8တစ်ချက်ပေါ့ယောရှု9နှစ်တစ်ချက်8တစ်ချက်ထိုအခါထာဝရဘုရားသည်ယောရှုကိုခေါ်၍သင်သည်ကြောက်သားများကိုလှုပ်ပြီးလျှင်ဣသရေလအမျိုးသားတို့အားအယေဖျားလှီးမင်္ဂလာကိုတဖန်ပေးလောဟုမိန့်တော်မူသည့်အတိုင်းလူအပေါင်းတို့သည်အယေဖျားလှီးမင်္ဂလာကိုခံပြီးမှအနာမပြောက်မီတိုင်အောင်တတ်ထဲ၌နေကြရ၏ဟုတ်ပြီဆိုဒီကနေဘာဖော်ပြပေးခြင်းလဲဣသရေလလူမျိုးတွေရဲ့အသက်တာမှာရှိတဲ့အေဂုတ္တုပြည်နဲ့ဆိုင်တဲ့ကဲ့ရဲ့ခြင်းအကြောင်းဒီအရာတွေကိုဘုရားသခင်ကဖယ်ရှားပေးခြင်းတာဖြစ်တယ်ဆိုတော့နောက်ပြောမှဆိုရင်ကပ္ပဦးကျမ်းခန်းကြီး7ကိုကျွန်တော်ကြည့်တဲ့အခါမှာအာဗြဟံနဲ့ဘုရားသခင်ဗြဟ္မဏီဖွဲ့တဲ့အခါမှာဂျူးယောက်ျားလေးမှန်ရင်8 ရက်မြောက်တဲ့နေ့မှာအယေဖျားသီးမင်္ဂလာခံရတာဖြစ်ပါတယ်ဣသရေလလူမျိုးတွေကအကြောင်းကြောင့်ပေါ့တဲကန်တိုင်းမှာသူတို့38နှစ်လောက်လှည့်လည်ရတာအဲ့ဒီမှာတောက်လျှောက်သူတို့အယေဖျားသီးမင်္ဂလာမကျင်းပဖြစ်ခဲ့ရှေ့မြောက်နေ့မှာအယေဖျားသီးရမယ်ဣသရေလအမျိုးသားလေးတွေဟာအသက်40အရွယ်တွေ50အရွယ်တွေဖြစ်ကုန်ပြီကြောက်ဘုရားသခင်ဒီဂတိတော်နဲ့ရှင်တဲ့ခန္ဓာပြည်တို့နဲ့ပြားရည်စီးတဲ့ခန္ဓာပြည်တွေကိုဝင်မဲ့အချိန်မှာအယေဖျားသီးမင်္ဂလာမခံသေးတဲ့ကိုခန္ဓာနဲ့သူတို့ကိုမဝင်စေချင်ဘူးဒါကြောင့်ဣသရေလလူမျိုးယောက်ျားတွေအလဲကြောင့်မဟုတ်ဘူးနော်ကဲရူဘင်အဖွဲ့အယေဖျားသီးရူဘင်အဖွဲ့အနာကျက်မမနာရှေသီးမနာရှေအနာကျက်မအေဖရင်သီးဒါမျိုးမဟုတ်ဘူးရှိသမျှယောက်ျား6 သိန်းလုံးဟာတရက်တည်းတစ်ချိန်တည်းမှာအယေဖျားသီးမင်္ဂလာခံရတယ်စဉ်းစားနော်ဒီရှေ့ရဲ့အရွယ်ကလေးလေးတွေကိုအယေဖျားသီးတဲ့အခါမှာကလေးဆိုတော့တီးတဲ့အချိန်မှာနာပြီးអော်မယ်ဗျပြီးသွားပြီနာလို့နာမှမသိဘူးဗျတော့အခုအသက်40 50အရွယ်တွေ20အရွယ်တွေလူကြီးဖြစ်မှအယေဖျားသီးတယ်ဆိုပဲစဉ်းစားကြည့်ပေါ့ဘာလို့ကျွန်တော်ပြောရလဲဆိုရင်ကပ္ပဦးကျမ်းခန်းကြီး34အပိုင်ငယ်24 25မှာဒီလိုအဖြစ်တစ်ခုဖြစ်ခဲ့ဘူးလေဖတ်ကြည့်ရကပ္ပဦး34 24 25ဟာမော်မင်းနှင့်သားတော်ရှေခင်ပြောသောစကားကိုမြို့တကားမှထွက်သောသူအပေါင်းတို့သည်နားထောင်၍ယောက်ျားရှိသမျှတို့သည်အယေဖျားလှီးမင်္ဂလာကိုခံကြ၏ထိုသို့ခံ၍3 ရက်မြောက်သောနေ့၌အလွန်နာကြသောအခါယာကုပ်သားဒိန၏မောင်ရှီမောင်နှင့်လေဝိညီနောင်2 ယောက်တို့သည်ခြားလက်နှင့်တစ်ယောက်တစ်စင်းစီဆွဲကင်လျက်တတိမရှိသောထိုမြို့ကိုတိုက်၍ယောက်ျားအပေါင်းတို့ကိုတတ်လေကျေးဇူးတင်တဲ့ကျမ်းစာသမိုင်းထဲမှာအယေဖျားသီးမင်္ဂလာအားဖြင့်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ခဲ့တဲ့အဖြစ်တွေ့ရမှာဖြစ်ပါတယ်ကပ္ပဦး34မှာကျွန်တော်ဘာအကြောင်းကျွန်တော်လေ့လာဘူးလဲဆိုရင်ပြန်လည်ကျမ်းမာစေသောဘုရားသခင်ဆိုတဲ့အကြောင်းကိုကျွန်တော်သင်တဲ့အခါမှာကပ္ပဦး34ကိုလေကျွန်တော်အခြေတဝင့်ကပ္ပဦး33ကပ္ပဦး34ကပ္ပဦး35ကျွန်တော်အခြေတဝင့်ဖော်ပြခဲ့တာဖြစ်တယ်အဲ့မှာဘာတွေ့ရလဲယာကုပ်ရဲ့တူးသီးသောသမီးဒီနာရှေခင်မင်းသားရဲ့စော်ကားခြင်းကိုခံရတယ်ကျမ်းစာမှာတော့အိတ်ဖို့ပြုတယ်လို့ပြောတယ်နောက်ပိုင်းမှာနှစ်ဖက်မိသားစုတွေညှိနှိုင်းတဲ့အခါမှာနှစ်ဖက်လုံးကလည်းတယောက်စင်ကြံကြံကြတာဟုတ်တစ်ဖက်ကလည်းအယေဖျားသီးမင်္ဂလာခံခိုင်းမယ်ခံလို့နာတဲ့အချိန်မှာသူတို့ကိုတတ်မယ်တစ်ဖက်ကလည်းငါတို့အနာခံလိုက်မယ်တနေ့နောက်လာမယ့်အနာဂတ်ကာလမှာသူတို့ရဲ့စီစဉ်ဥစ္စာတွေဟလာကျွန်တော်စကားတော်ရှိတယ်လေဗါလေ
မြေမျိုးလို့လူမျိုးမပြောက်လူမျိုးမှလူမျိုးပြောက်မယ်လို့စကားရှိတာ哦ဆိုတော့ရှေခင်ခန္ဓာပီကရှေခင်အတိုင်းဝိုင်းကလည်းပါစဉ်းစားလေသူတို့အလိုကိုငါတို့လိုက်ရောပြီးအေးပြားပြီးမယ်ပြီးတော့မှငါတို့အပြန်အလှန်မင်္ဂလာဆောင်ကြမယ်လက်ထပ်ထင်းများကြမယ်အမျိုးတော်ကြမယ်ပြီးတော့မှသူတို့ရဲ့စီးစိမ်ချမ်းသာဒီဟေပြဲမိသားစုရဲ့စီးစိမ်ချမ်းသာကိုငါတို့ဝါမျိုးပြစ်လိုက်မယ်သိမ့်ပိုက်ပြစ်လိုက်မယ်နှစ်ဖက်လုံးကစင်ကြံကြံတာပဲဒါပေမဲ့ဘု து အကြံကလက်ဦးသွားလဲဆိုရင်ယာကုပ်ရဲ့သားတွေမင်းတို့ရေပြားသီးမှငါတို့နှမနဲ့ပေးစားမယ်ဆိုတော့ဟိုဘက်ကသီးပါမယ်တရိုးသားပဲမလီရဘူးတရိုးသားအဖေရောအပိုင်းဝိုင်းတစ်ခုလုံးယောက်ျားအားလုံးတမြို့လုံးရေပြားသီးတယ်၃ရက်မှာကျွန်တော်မြင်တယ်အနာတွေရင်းပြီးရောင်ကိုင်းပြီးတော့နာတဲ့အချိန်မှာအားလုံးကအိယာကနေမထနိုင်ဘူးအိယာပေါ်မှာတုံးလုံးပက်လက်ဖြစ်နေတဲ့အချိန်မှာလေဝိနဲ့ရှေ့မောင်ညီနောင်နှစ်ယောက်ကဓာတ်တစ်ယောက်တစ်စင်းကင်ပြီးအရေးသားလေးမင်္ဂလာကြောင့်နာနေတဲ့ရှေခင်မြို့သားတွေကိုတအိမ်တက်ဆင်းကျွန်တော်ထင်တယ်အကုန်လုံးလိုက်တတ်ချက်ကလေးငါတွေတတ်တယ်လို့တော့အခုလဲစဉ်းစားတော့ဣသေလလူမျိုးတွေဟလာမောဘလွင်ပြင်မှာရောက်နေပြီလို့ကြားတဲ့အတွက်ကြောင့်မိတ်ဆွေရခိုင်ရဲ့အဖြစ်အပျက်တွေပါမိတ်ဆွေဖတ်ကြည့်ရင်တွေ့လိမ့်မယ်နော်ယောရှုမတ်စာမှာယောရှုမတ်စာအခန်းကြီး4တို့ယောရှုမတ်စာအခန်းကြီး5တို့ဖတ်ကြည့်ပါဘာလို့လဲခန္ဓာမိသားတွေကမြို့တကားကိုကြက်တီးစွာပိတ်ပြီးတော့မှဘယ်သူမှဝင်ထွက်ခွင့်မပေးတော့ဘူးပြင်ဆင်နေပြီရန်သူနဲ့လက်တကန်းလောက်အလိုမှာဣသေလလူမျိုးတွေကဘာလုပ်လဲကျွန်တော်မြင်တာယေရုခေါမြို့ပေါ်ကနေကြည့်မယ်ဆိုရင်ဣသေလလူမျိုးတွေရှိတဲ့နေရာကိုကျွန်တော်ထင်တယ်မြင်ရပါလိမ့်မယ်မြို့ရိုးအမြင့်ကနေတသေးကိုတော့မြင်ချင်မှမြင်မယ်ဒါပေမဲ့တဲတွေနောက်တော့မှသမင်းတွေဟင်းတွေချဲ့နေမိခိုးတွေပါမြင်ရလိမ့်မယ်ဆိုတော့ဒီခန္ဓာမီနမိတ်ထဲရောက်ပြီးမှဒီဂိလကာလအရက်မှာအရေးပြားလိမင်္ဂလာခံနေဆိုတာလူဘက်ကနေကြည့်မယ်ဆိုရင်ယူသွတ်တဲ့ကိစ္စမိုက်မဲတဲ့ကိစ္စလို့ပြောတော့အန်ဒီရများတဲ့အလုပ်လေဣသေလယောက်ျားကြီးပဲ6သိန်းအရေးပြားလီးတယ်ဗျာတော့ပြတဲ့နေ့မှာအနာတွေရင်းပြီးနာနေတဲ့အချိန်မှာခန္ဓာပီသားတပ်ပေါင်းစုတာလာမယ်ဆိုရင်ကျွန်တော်ထင်တယ်ဣသေလလူမျိုးတွေချက်ကလေးညက်ကလေးတတ်တယ်လို့အသက်ခံရမှာဒါသူတို့ဘာလုပ်လဲဖျားစကားကိုနားထောင်တယ်ဆောဆောကျွန်တော်ပြောသလိုဖျားကိုဝတ်ပြုဖို့ရွေးကောက်တော်မူရာအရက်ကိုသွားတဲ့အခါမှာသူတို့နေမြေကိုဘယ်သူမှမတတ်မဲ့အောင်ဖျားသခင်ထိန်းချုပ်တယ်လို့ပဲအခုသူတို့အရေးပြားလိမင်္ဂလာခံနေတဲ့ကာလအနာမပြောက်မချင်းရန်သူစစ်တပ်တွေသူတို့ကိုလာပြီးမတိုက်ခိုက်အောင်ဖျားသခင်ကအရာအားလုံးကိုထိန်းချုပ်ထားတာတွေ့ရတာဖြစ်ပါလေဖက်ရှင်နာမတိုင်းပုံကြည့်ပါစေဒီကျွန်တော်ပြောချင်တာပါလေနှုတ်ကပတ်တော်ရောက်လာရင်နှုတ်ကပတ်တော်ကညွှန်ကြားတဲ့အတိုင်းပဲ့ပြင်တဲ့အတိုင်းလမ်းပြတဲ့အတိုင်းစီခိုင်းတဲ့အတိုင်းဝန်ခံလိုက်ပါနှုတ်ကပတ်တော်ကိုဝန်ခံတဲ့သူတိုင်းကိုသူဝန်ခံတဲ့နှုတ်ကပတ်တော်ကဆက်လက်ပြီးတော့မှတာဝန်ယူတယ်ဆိုတာကျွန်တော်ဒီနေ့ခေါ်ပြပေးချင်တာဖြစ်ပါတယ်ဖက်ရှင်နာမတိုင်းပုံကြည့်ပါစေဒါဆိုကျွန်တော်ကြည့်အောင်ဒါကြောင့်ဒီဘက်မှာကျွန်တော်ရေးပြမယ်အရေးပြားပြီးတယ်အရေးပြားလီးချင်းသည်အရေးပြားလီးတဲ့ကာလမှာသူတို့ကိုဘုရားကဘာလုပ်လဲအကာအကွယ်ပေးတယ်တနည်းအားဖြင့်ပြောရင်ဒါသည်ဘုရားသခင်ရဲ့လုံခြုံမှုကိုပြသတဲ့အရာဖြစ်ပါတယ်ကျမ်းစာအဖြစ်ယောရှု9နှစ်တစ်ချက်8တစ်ချက်ဖြစ်ပါတယ်ဆက်စောကဘာဦးချအခန်းကြီး34ကျွန်တော်တို့24 25ကဲဒီဘက်မှာကြည့်ရအောင်ယောရှု9စနစ်ဖတ်ပေးပါခါနန်ပြည်စပါးကိုစား၍နက်ဖြန်နေ့၌မာနပြတ်လေ၏နောက်တဖန်ဣသရေလအမျိုးသားတို့သည်မာနကိုမစားရကြထိုနှစ်တွင်ခါနန်ပြည်၌ဖြစ်သောအသီးအနှံကိုစားရကြ၏
ဒီယောရှုမတ်စာအခန်းကြီး9အပိုက်ငယ်7ကကျွန်တော်တို့မိသားစုအတွက်အရန်အရေးပါတဲ့ချပိုက်ဖြစ်ပါတယ်လွန်ခဲ့တဲ့29နှစ်လောက်ပေါ့အခုလိုဇွန်လလတရက်နေ့မှာကျွန်တော်ဖခင်ဘုံတော်ဝင်စားပါတယ်အဲ့ဒီဘုံတော်ဝင်စားမဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်အသင်းတော်ကအသုံးပြုနေတဲ့ကျမ်းစာဖတ်စရာအရာကျွန်တော်တို့ကတရားဟောရာကျမ်းအဆုံးသတ်ပိုင်းနဲ့ယောရှုမတ်စာအစပိုင်းကိုဖတ်နေတဲ့အချိန်ဖြစ်တာကျွန်တော်လည်းမနေ့ပဲကြွိုက်ထိုင်းယူတဲ့အခါမှာဘုရားကတော့ကျွန်တော်ကိုနှုတ်ကပတ်တော်အားဖြင့်စကားပြောတယ်အသက်ရှင်ခြင်းချမ်းသာနဲ့သိခြင်းဆင်းရဲကိုသင်ရှိမှပေါ်ပြမယ်ဒါကြောင့်အသေးအံဖြစ်နေတဲ့အဖေနဲ့ပတ်သက်ပြီးကျွန်တော်စိတ်ထဲမှာပါခံစားလဲအဖေညီကြီးအသက်တာကုံဆုံးတော့မယ်ဆိုတော့ကျွန်တော်ဘုရားသခင်ရဲ့ပေါ်ပြမှုနဲ့ကြိုတင်သိတယ်စိတ်ပိုင်းဆိုင်ရာကြိုတင်ပြင်ဆင်လို့ရတယ်နောက်ကျွန်တော်အမကလည်းမနေ့ကြွိုက်ထိုင်းယူပြီးတဲ့အခါမှာဒီယောရှုမတ်စာအခန်းကြီး9ကိုဖတ်ပြီးတဲ့အခါမှာ तू ကကျွန်တော်တို့ကိုဗာပြောလဲဆိုရင်ငါတို့မကြာခင်မာနမုတ်ပြတ်တော့မယ်ငါတို့ခန္ဓာစပါးစားတော့မယ်လို့ तू ကပြောပါတယ်တကယ်လည်းမှန်ပါတယ်1991ဇွန်လ1ရက်နေ့မှာကျွန်တော်မိသားစုမာနမုတ်ပြတ်သွားပါတယ်အဲ့ဒီအချိန်ကနေစပြီးတော့မှဖယားသခင်ကိုတော်တိုင်ကကျွန်တော်တို့ရဲ့ကောင်းကင်အဖကကျွန်တော်တို့ရဲ့ညီကြီးအဖအနေနဲ့တာဝန်ယူပြီးတော့ကျွန်တော်တို့မိသားစုကို29နှစ်လုံးလုံးဘာလို့ဆိုရင်လုံလောက်မှုနဲ့မဆပို့ဆောင်လာတာဒီနေ့အထိပဲဖြစ်ပါတယ်ဂက်ရှင်နာမှာတာကြီးပုံကြည့်ပါစေဆိုတော့မာနမုတ်ပြတ်ပြီးမှဣသေလလူမျိုးကခါနန်စပါးစားရတာမဟုတ်ဘူးနော်တခုပြတ်ပြီးမှတခုစားရတာမဟုတ်ခါနန်စပါးကိုစားပြီးမှမာနမုတ်ပြတ်တာဖြစ်ပါတယ်ဂက်ရှင်နာမှာတာကြီးပုံကြည့်ပါစေအဲ့ဒါလေးပြန်ဖတ်ပြီးမလားယောရှု9 7ခါနန်ပြည်စပါးကိုစား၍လက်ချံနေ၌မာနပြည့်လေ၏ခါနန်ပြည်စပါးကိုစား၍ဒီနေ့မှာခါနန်စပါးကိုစားရဆိုရင်မနှက်ဖြံမနှက်မှာဣသေလလူမျိုးတွေခါတိုင်းလိုမနှက်စောစောမိုးမလင်းခင်မာနမုတ်ကောက်ဖို့တဲကတရားကိုတွားရင်တော့မှဘာမာနမှမကြတော့ဘာလို့လဲခါနန်ပြည်စပါးသူတို့နှစ်ပေါင်း40လို့မစားခဲ့ရတဲ့စိုက်ပျိုးရေးလုပ်ငန်းကနေရတဲ့ခါနန်စပါးမျိုးကိုသူတို့စားရတယ်ဆိုတော့ကျွန်တော်ပြောချင်တာပါလေဖယားသခင်ဒီလုံလောက်မှုရဲ့အရှင်ဖြစ်တယ်။အေဒါကြီးတဲ့ရန်သူတို့လာမတတ်အောင်တို့ကိုလုံခြုံမှုပေးတယ်။မကြခင်မာနမုတ်ပြတ်တော့မှာဖြစ်တဲ့အတွက်ကြောင့်ဖယားသခင်ဒီခါနန်စပါးကိုတို့ကိုစစားခိုင်းတယ်။ခါနန်စပါးကိုတို့အစာအိမ်ထဲမှာဟာလာနေရာယူခွင့်ပေးပြီးတာနဲ့မာနမုတ်တို့မစားတော့ဆိုလိုချင်တာပါလေဖယားသခင်ဒီဣသေလလူမျိုးရဲ့လုံခြုံမှုကိုသာမကဣသေလလူမျိုးရဲ့လုံလောက်မှုကိုပါတာဝန်ယူတဲ့ဖရားဖြစ်ပါတယ်ဂက်ရှင်နာတိုင်းပုံကြည့်ပါစေဒါကြောင့်ဘုရားသခင်ဒီအေဒါကြီးမင်္ဂလာကနေပါပေါ်ပြလဲငါဟာမင်းတို့ရဲ့လုံခြုံမှုခန္ဓာစပါးစားတဲ့အဖြစ်ဖြစ်မာနမုတ်ပြတ်တဲ့အဖြစ်ဖြစ်ကနေဘုရားကပါပေါ်ပြလဲငါဟာမင်းတို့ရဲ့လုံလောက်မှုလို့ဘုရားကပေါ်ပြချင်တာဖြစ်ပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်နံပါတ်3ချက်တစ်ချက်နံပါတ်3ချက်တစ်ချက်ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်အေလိယဤပုံသက်သေးလို့ကျွန်တော်ခေါင်းစဉ်တက်ထားပါအေလိယဤပုံသက်သေးကျမ်းစာလေးကျွန်တော်ပေးချင်ပါတယ်300တစ်ကနေ6ပြီးလို့ရှိရင်319ပဲ9ကနေ16ဒီ318 319တစ်ကနေ6ကိုကျေးဇူးပြုပြီးဖတ်ပေးပါနော်319တစ်ကနေ6ဂိလတ်ဒီတိရှဘီမြို့သားအေလိယကငါကိုးကွယ်သောဣတိလအမျိုး၏ဖျားသခင်ထာဝရဘုရားသက်ရှင်တော်မူသည့်အတိုင်းငါအခွင့်မရှိဘဲအင်တန်ကာလပတ်လုံးမိုးမရွာနှင်းမကြရဟုအာဟတ်မင်းအားမွတ်ဆို၏ထာဝရဘုရား၏နှုတ်ကပတ်တော်သည်အေလိယသို့ရောက်လာသည်ကားသင်သည်ဤအရက်မှထွက်သွားလော့အရှိသို့ပြောင်း၍ယော်ဒန်မြစ်တစ်ဖက်ခေရိတ်ချောင်းသားမှပုန်းရှောင်၍နေလော့ထိုချောင်းရီကိုတောက်ရမည်ကြီးအားတို့သည်တင့်ကိုကျွေးမွေးမည်အကြောင်းငါမှာထားပြီဟုမိန့်တော်မူသည့်အတိုင်းအေလိယသည်သွား၍ယော်ဒန်မြစ်တစ်ဖက်ခေရိတ်ချောင်းသားမှနေလေ၏ကြီးအားတို့သည်နေ့တိုင်းနက်နက်တစ်ခါ
ညဦးတခါမုံနှင့်အမဲသားကိုဆောင်ခဲ့ကြ၏ချောင်းရည်ကိုလည်းတောက်ရ ဟုတ်ပြီဒါကျွန်တော်ဧပြီလကျန်းစာသင်တန်းတုန်းကဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်အခြေတဝင့်ပြောထားပြီးပြီဖြစ်ပါတယ်ဒါလေးကိုကျွန်တော်နည်းနည်းလေးပြန်ဖော်ပြချင်တယ်ဣသရေလနိုင်ငံဒီအစ္စရေးနိုင်ငံတောင်ပိုင်းနဲ့မြောက်ပိုင်းကွဲပြီးတဲ့နောက်ပိုင်းမှာမြောက်ပိုင်းမှာဘဒုဘရင်ဖြစ်လာလဲဆိုရင်အာဟတ်ဒီအိမ်ကြီးချင်းတိုင်းပြည်တပြည်ဖြစ်တဲ့ဇီးဒုံမင်းကြီးရဲ့သမီးယေဇဗေလနဲ့အိမ်တော်ပြုတယ်သူတို့နှစ်ယောက်လက်ထပ်ထိမ်းများပြီးတဲ့နောက်ပိုင်းမှာတိုင်းပြည်မှာမှားယွင်းတဲ့ကိုးကွယ်မှုနဲ့သူတို့ကမိတ်ဆက်ပေးတာဖြစ်ပါတယ်တိုင်းပြည်ကဘာလဘုရားကိုကိုးကွယ်တယ်ဘာလရဲ့အဓိပ္ပာယ်ကမိုးသက်မုန်တိုင်းဘုရားဘာလဘုရားကိုကိုးကွယ်ရင်တိုင်းပြည်မှာနှင်းမှန်မှန်ကြမယ်မိုးမှန်မှန်ရွာမယ်ပေါ့ဒါပေမဲ့ဘာလဘုရားကိုကိုးကွယ်တဲ့အချိန်မှာပဲလေဘုရားကတရားစီတဲ့အတွက်ကြောင့်ဘာဖြစ်သွားလဲမိုးခေါင်ရေရှားဖြစ်တယ်မိုးခေါင်ရေရှားတဲ့အတွက်ကြောင့်အစာပါခေါက်ပါတယ်အဲ့ချိန်မှာဒီမိုးမရွာမဲ့အကြောင်းဟလာအစာခေါင်းမမဲ့အကြောင်းအေလိယက prophet ပြုတ်ပြီးတဲ့အခါမှာဘုရားသခင်ကသူ့ကျွန်အေလိယကိုဘယ်သွားခိုင်းလဲခေရိတ်ချောင်းသားမှာသွားပြီးပုံးရှောင်ခိုင်းတယ်ဘယ်လောက်လဲ6လကျမ်းစာထဲမှာတော့6လလို့တော့မပါဘူးဒါပေမဲ့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး18အပိုင်းငယ်1ဖတ်ပေးပါ318 ကာလအင်တန်ကြာ၍3နှစ်စေသောအခါအေလိယသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ကသင်သည်အာဟတ်မင်းအားသွား၍ကိုပြလော့ငါသည်လည်းမြေပေါ်မှမိုးရွာစေမည်ဟုပြောရလေကာလအင်တန်ကြာ၍3နှစ်စေသောအခါဒါကိုကျွန်တော်တို့နားလည်သလောက်တော့မုတ်ဆိုးမအိမ်မှာနေခဲ့တဲ့ကာလကိုဆိုလိုချင်တယ်လို့ကျွန်တော်နားလည်ပါတယ်ဘာလို့မုတ်ဆိုးမအိမ်မှာနေတဲ့အခါမှာကျမ်းစာကဘာပြောလဲကဘာ319အပိုက်ငယ်15မှာထိုမုတ်ဆိုးမသည်တွား၍အေလိယစကားအတိုင်းပြုသဖြင့်အေလိယနှင့်တကွကိုယ်တိုင်မှစား၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရကြ၏ကာလအင်တန်ကြာ၍3နှစ်စေသောအခါလို့ပြောတဲ့အတွက်ကြောင့်ကျမ်းစာထဲမှာ319ကပြောရင်အင်တန်ကာလကိုကျွန်တော်3နှစ်လို့နားလည်ရတာဒါပေမဲ့အင်တန်ကာလလို့ပြောတိုင်းကျမ်းစာမှာအင်တန်ကာလလို့ပြောတိုင်း3နှစ်လို့တော့ကျွန်တော်ဆိုလိုတာမဟုတ်ဘူးဒီနေရာမှာတော့အင်တန်ကာလဆိုတာ3နှစ်ဖြစ်တယ်ဆိုတော့မုတ်အိမ်မှာနေတာ3နှစ်မိုးမရွာတာ3နှစ်နဲ့6လဆိုတော့မိုးဆိုးမအိမ်မှာနေတဲ့3နှစ်ကိုမိုးကောင်ရေရှားဖြစ်တဲ့3နှစ်နဲ့6လကြီးကနှုတ်လိုက်တဲ့အခါမှာခရစ်ချောင်းသားမှာနေတဲ့ကာလက6လဆိုပြီးတော့ကျွန်တော်တို့မြင်တွေ့နိုင်မှာဖြစ်ပါတယ်ခရစ်ချောင်းသားမှာ6လဘာတွေ့ရလဲမနေ့တစ်ခါညတစ်ခါကြီးအတွေကအေလိယအတွက်မုံနဲ့အမဲသားကိုကဲလာပေးတယ်ကျွန်တော်ပြောချင်တာလုံလောက်မှုနှုတ်ကပတ်တော်မှာလုံလောက်မှုရှိတယ်နှုတ်ကပတ်တော်ကနေခိုင်းတဲ့နေရာမှာနာခံခြင်းနဲ့နေတဲ့အခါမှာနှုတ်ကပတ်တော်ကိုနာခံတဲ့သူတိုင်းကိုနှုတ်ကပတ်တော်ကတာဝန်ယူတာဖြစ်ပါတယ်ဘုရားရှင်နာမတိုင်းပုံကြည့်ပါစေဒါကြောင့်ကျွန်တော်တို့ကျမ်းစာထဲမှာလည်းကျွန်တော်ပြောပါတယ်အစာကောင်းပါတာထက်ရေခေါင်းပါတာထက်နှုတ်ကပတ်တော်မခေါင်းပါဖို့အရေးကြီးပါတယ်တစ်ချက်လောက်ကြည့်ရအောင်အာမုတ်အနာဂတိကျမ်းထဲမှာကျွန်တော်ကျမ်းစာတစ်ချက်ကျွန်တော်ပဲဖတ်ပြချင်ပါတယ်အာမုတ်အနာဂတိကျမ်းအခန်းကြီး8အပိုင်းငယ်7မှာအရှင်သာရဘုရားဘေးကိုတပီလုံး၌ငါရောက်လိမ့်မည်အစာခေါင်းပါ၍မွတ်သိပ်ခြင်းဘေးမဟုတ်ရေငတ်ခြင်းဘေးလည်းမဟုတ်သာရဘုရား၏အမိန့်တော်ကိုမကြားရသောမွတ်သိပ်ခြင်းဘေးဖြစ်လိမ့်မည်အယုံကြည်သူတယောက်အတွက်တော့အစာခေါင်းပါတဲ့တည်င်းတွေကိုပတ်ဝန်းကျင်မှာကြားနေတာထက်ရေရှားရေခေါင်းပါတဲ့တည်င်းတွေကိုကြားနေတာထက်အတ္တထဲမှာနှုတ်ကပတ်တော်ရှိနေဖို့ပါကျွန်တော်ပြောချင်တာနေ့စဉ်ဘုရားသခင်နဲ့မိတ္တာရဖွဲ့ပြီးဘုရားခင်ပြောနေတဲ့နှုတ်ကပတ်တော်သာကျွန်တော်တို့အတ္တထဲမှာရှိထားမယ်ဆိုရင်အပြင်ဘက်ကကြားနေရတဲ့ခေါင်းပါခြင်းတည်င်းတွေကကျွန်တော်တို့ကိုတုံလှုပ်ခြောက်ခြားအောင်လုပ်လို့မရဘူးဒါပေမဲ့အထဲမှာဘုရားနဲ့မိတ္တာရဖွဲ့ခြင်းအဖြစ်ဘုရားသခင်ပေးထားတဲ့စေလွတ်ထားတဲ့နေရာယူစေတဲ့နှုတ်ကပတ်တော်အတ္တထဲမှာမရှိထားဘူးဆိုရင်တော့ဘ
ပတ်ဝန်းကျင်ကကြားတဲ့ခေါင်းပါမယ်ချိုးတဲမယ်မဖူလုံမှုမလုံလောက်ဘူးဆိုတဲ့တည်င်းဆိုးတွေကကျွန်တော်တို့အသက်တာကိုချွတ်ချုံကြစေမှာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေဝိညာဉ်ရကိုခံအားဟာနှုတ်ပတ်တော်နဲ့ကြွယ်ဝခြင်းပဲဖြစ်ပါတယ်နှုတ်ပတ်တော်နဲ့မကြွယ်ဝရင်တော့ COVID-19 အလွန်ကာလတွေကိုကျွန်တော်တို့အောင်မြင်စွာကြော်ဖြတ်ဖို့လုံးဝမဖြစ်နိုင်ပါဘူးဒါကြောင့်အသက်တာထဲမှာလုံလောက်တဲ့နှုတ်ပတ်တော်ကိုဒါကျွန်တော်ပြောတယ်လေ lockdown ကာလမှာ download ဆွဲပါကျွန်တော်တရားဟောဆရာမကြာခဏပြောတဲ့စကားကျွန်တော်ငါသုံးချင်တယ်အခုလိုမျိုးဟလာ3လပိုင်း4လ3လပိုင်းအကုန်ကနေစပြီးတော့4လပိုင်း5လပိုင်း6လပိုင်းကျွန်တော်တို့အိမ်ထဲမှာအောင်းနေတယ်ဒီတိုင်းအိမ်ထဲမှာအောင်းပြီးအိတ်လိုက်စားလိုက်ဒီတိုင်းပဲနေ့ရက်တရက်ပြီးတရက်ကိုကြော်ဖြတ်နေတာထက်နှုတ်ကပတ်တော်ကိုလေ့လာခြင်းအဖြစ်ကျွန်တော်ဘောတော် COVID-19 ကာလကတကယ်ကိုကြီးမားတဲ့ကောင်းကြီးဖြစ်တဲ့ကာလဖြစ်တယ်အားလုံးသိပါတယ်နေ့ရက်အများစုအခုဆိုဒီနေ့ကျွန်တော်စမ်းစာသင်တာဆိုရင်မတ်လကုန်ကလေးကကျွန်တော်နှုတ်ကပတ်တော်ဝင်လာတာနဲ့ရေတွက်မှဆိုရင်62ချိန်လောက်ဖြစ်ပြီဒါပေမဲ့ Sunday ဆိုကျွန်တော်63ချိန်ကျွန်တော်တယောက်တည်းနော်ဆရာစိတ်ထိတ်ဟောတဲ့ဟာတွေပါပေါင်းရင်ကျွန်တော်ရန်ကုန်နှစ်အနေနဲ့နှုတ်ကပတ်တော်ကျွန်တော်ဝင်လာတာအချိန်80ကျော်ပြီ80နီးပါးဒီ COVID-19 ကာလမှာခရစ်တော်၌ဝါကြွားစရာဆိုလို့ကျမ်းစာကိုကျွန်တော်ထဲဝင်တရက်ကျွန်တော်ဘာမှမလုပ်နိုင်ဘူးဗျာကျမ်းစာဖတ်တယ်သင်မဲ့ဟာကိုဖတ်တယ်လို့နောက်ထပ်ရက်တွေမှာသင်မဲ့ဟာကျွန်တော်ဖတ်ထားတာအများကြီးရှိတယ်စာရွက်မှာမချရေးသေးတာရှိတယ်တချို့ကရေးထားပြီးတို့လို့တန်းစိတ်တိုင်းမချသေးဘူးအောက်လိုင်းတွေကိုကျွန်တော်အပြန်အခါပြင်နေဒီချာတာတစ်ခုကတော့တခါမှမကြုံဘူးတဲ့နှုတ်ကပတ်တော်ကိုစင်စစ်မပြတ်ဝေငှတဲ့အခွင့်လေ့လာတဲ့အခွင့်ဒီကာလမှာဒီ3လလောက်အတွင်းမှာကိုယ်တိုင်ကျွန်တော်ဘယ်လိုခံယူလဲ COVID-19 ကာလမှာကိုယ်တိုင်3လသင်တန်းမှာသင်ကြားဖို့အခွင့်မသာသေးပေမဲ့3လသင်တန်းကိုဖျားသခင်စီမှာကျွန်တော်နေ့တိုင်းတက်ဖြစ်တယ်တကယ်3လသင်တန်း training ပဲနေ့တိုင်းကျမ်းစာလေ့လာသလိုနေ့တိုင်းကျမ်းစာသင်ရတယ်ကျွန်တော်ပြောတယ်ဘဝမှာဒီလောက်နှုတ်ကပတ်တော်သင်ရတာဒီတစ်ချိန်ပဲတကယ်ကိုဟလာတောင်းလျှောက်ဒါဘုရားခင်ပြင်ဆင်ပေးတဲ့ကြီးမားတဲ့ကောင်းကြီးဒါကြောင့်ကျွန်တော်ဒီနေ့မိတ်ဆွေကိုကျွန်တော်ဒီနေ့ဘာဖော်ပြပေးခြင်းလဲပတ်ဝန်းကျင်မှာဘာတွေပဲခေါင်းပါအရေးကြီးတာမိတ်ဆွေတက်တာထဲမှာဖခင်ရဲ့အမိန့်တော်ဖခင်ရဲ့နှုတ်ကပတ်တော်မခေါင်းပါဖို့လိုပါတယ်ဣသီလတိုင်းပြည်မှာမိုးခေါင်ရေရှားဖြစ်သွားပြီမဲ့အေလိယကြီးရဲ့အသက်တာထဲမှာတော့နှုတ်ကပတ်တော်ကအရှံပဲနေရာယူနေတာဖြစ်ပါတယ်နှုတ်ကပတ်တော်ဒီအသက်တာထဲမှာအရှံပဲစီးဆင်းနေတဲ့အတွက်ကြောင့်အပြင်မှာလဲကြီးအားတွေအားဖြင့်မုံနဲ့အမဲသားကိုနေ့တိုင်းသူခံစားရတာဖြစ်ပါတယ်။ဒါကြောင့်အပြင်မှာခန်းချောက်တာတဲ့အထဲမှာမခန်းချောက်ဖို့အရေးကြီးတယ်။ဝိညာဉ်ပိုင်းဆိုင်ရာအတွင်းအသက်တာမှာခန်းချောက်ရင်အပြင်ကခန်းချောက်မှုတွေရဲ့ဖိအားပေးတဲ့ဒဏ်ကိုကျွန်တော်ခံနိုင်မှာမဟုတ်ဘူး။ဒါကြောင့်အခု COVID-19 ကာလမှာကျွန်တော်မလေးရှားမှာဆိုကျွန်တော်သတင်းတွေကြားနေရတယ်။8 ရောက်လောက်ရှိသွားပြီ။ကိုဆွဲတူးချပြီးတတ်ပြီးတယ်။ဖြစ်နိုင်တယ်။ဘာလို့ဖြစ်နိုင်လဲ။အသက်ရှင်တဲ့ဖခင်ကိုတိကျွမ်းခြင်းမရှိုံများတာမှာထိုအရှင်ရဲ့နှုတ်ကပတ်တော်အသက်တာထဲမှာနေရာမယူတဲ့အခါမှာလူဟာအမျိုးမျိုးကြံစီသွားနိုင်တယ်။မျိုးကြံစီနိုင်တယ်။မတွေးတဲ့အတွေးတွေတွေးပြီးမလုပ်တဲ့နာတွေလှုပ်ဆောင်နိုင်တယ်။နှုတ်ကပတ်တော်ရဲ့ထိချုပ်မှုမရှိလို့ဒါကြောင့်ချက်တော်မိတ်ဆွေမိုးခေါင်ရေရှားရာကာလမှာ prophet ကြီးအေလိယဟာဖခင်နှုတ်ကပတ်တော်သူ့သက်တာထဲမှာနေရာယူနေတဲ့အတွက်ကြောင့်သူ့ရဲ့ပတ်ဝန်းကျင်မှာယောမ28အရာခတ်သိမ်းသောအရာတို့ဟာသူ့ရဲ့အကျိုးဘုလို့ကတညီတညွတ်ထဲပြုစုတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ချောင်းရည်လေးတောက်လိုက်ကြီးကနေတည်လာတဲ့မုံနဲ့အမဲသားကိုမှီဝဲလိုက်နေမအောင်ညမအောင်နေမအောင်ညမအောင်ဘယ်လောက်လဲ6လောက်တကယ်ဝမ်းမြောက်စရာကောင်းတဲ့တွေ့ကြုံဖြစ်တယ်။ဆိုတော့ကြည့်အောင်အဲ့ဒီကနေကိုနေကိုဖတ်စီခြင်းတယ်အပိုင်ငယ်9လောက်ဖတ်ပေးလား319နောက်တဖန်မိုးမရွာသောကြောင့်ချောင်းရီခန်းချောက်၏ဟုတ်ပြီနောက်တဖန်မိုးမရွာသောကြောင့်ချောင်းရီခန်းချောက်တယ်တရားဟောဆရာနာမည်တော့ကျွန်တော်မမှတ်မိတော့ဓမ္မဆရာတယောက်ပြောဘူးတာကျွန်တော်ကြားဘူးတယ်တကယ်တော့ခေရိတ်ချောင်းရီကတကယ်မျက်စိနဲ့ကြည့်တော့တကယ်ခန်းသွားတာပါဝိညာဉ်ကမျက်စိနဲ့ကြည့်မယ်ဆိုတော့ခေရိတ်ချောင်းရီသည်မုတ်ဆိုးမရဲ့စီဘူးထဲကိုနေရာပြောင်းရွှေ့ပြီးစီးသွားတာဖြစ်ပါတယ်။ဘုရားရှင်တော်သားရဲ့ဘုန်းကြီးပါစေ။ဘာ
ဘာလို့လဲဖျားအမိန့်တော်ကအေလိရစီထက်ရောက်လာပထမဖျားအမိန့်တော်ခေရိချောင်းသားမှာသွားနေပါလို့မိန့်တော်မူတဲ့အခါမှာပထမအမိန့်တော်ဒီသူ့တယောက်တည်းအသက်တာအတွက်လုံလောက်မှုရှိတာဖြစ်တယ်ဆိုတော့အဲ့ဒီကနေဘုရားသခင်သူ့ဘယ်သွားခိုင်းလဲဇရတမုတ်ဆိုးမအိမ်အပြိုကြီးအိမ်သွားခိုင်းရင်တော့ဟုတ်တုတ်ဗျာအပြိုကြီးဆိုတော့ဟလာအေလိယလည်းကြောက်တယ်လူပြိုကြီးလို့ကျွန်တော်ထင်တာပဲအေလိယကိုကောင်းကောင်းပြုစုလိုက်မယ်ဗျာအခုကသွားခိုင်းတာမုတ်ဆိုးမတကယ်ချွတ်ချုံကြနေတဲ့သူကျွန်တော်တို့တမိုင်းကြောင်းလောက်ခံရဆိုဇီဒုံတိုင်းပြည်ဒီပင်လေအစာအာဟာရအရာဣသရေလနိုင်ငံပေါ်မှာ depend လုပ်နေရတယ်မိခိုနေရတဲ့တိုင်းပြည်အခုကဣသရေလနိုင်ငံပေါ်မှာဆိုင်ရင်စဘာတွေမိခိုနေတဲ့တိုင်းပြည်ကိုဣသရေလနိုင်ငံက prophet ကသွားပြီးခိုလုံရတာစဉ်းစားကြည့်အေလိယသွားတဲ့ခရီးစဉ်ကအနှင်းကနေအမြင့်ကိုသွားတာမဟုတ်ဘူးအမြင့်ကနေအနှိတ်ကိုဆင်းသွားရတာကိုယ်တိုင်းပြည်တဲ့ဆင်းရဲတဲ့တိုင်းပြည်ကိုသွားပုံးရတာသွားပုံးတဲ့နေရာကလေဆင်းရဲတဲ့တိုင်းပြည်ကအစင်းရဲဆုံးလူသားလို့နာမည်တက်လို့ရတဲ့မုတ်ဆိုးမရဲ့အိမ်မှာအဲ့ဒါလေးကိုကျွန်တော်ခဏမှကြည့်စီတယ်နော်319ကနေ16ဖတ်ပေးပါသင်ချလော့ဇီးအုံကြီးဇရတမြို့သို့သွား၍နေလော့ထိုမြို့၌နေသောမုတ်ဆိုးမတယောက်သည်တင့်ကိုကျွေးမွေးမည်အကြောင်းငါမှာထားပြီးဟုမိန့်တော်မူသည့်အတိုင်းအေလိယသည်ထား၍ဇရတမြို့သို့သွား၏မြို့တကားသို့ရောက်သောအခါမုတ်ဆိုးမသည်ထင်းခွေလျက်ရှိ၏အေလိယကငါတောက်စရာရေအနှင်းငယ်ကိုခွက်နှင့်ယူခဲ့ပါလော့ဟုဟစ်၍ဆို၏မိန်းမသည်ရေကိုယူခြင်းငှာသွားစဉ်တွင်တဖန်ဟစ်၍မုတ်တစ်ဖက်ကိုလည်းတင့်လက်၌ယူခဲ့ပါလော့ဟုဆိုပြန်လျင်မိန်းမကတင်ဤဖျားသခင်သာရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမျှမရှိအိုးထဲမှာမုံမြက်တလက်စုပ်ဘူး၌စီအနည်းငယ်သာရှိ၏ကျမနဲ့သားငယ်ဖို့အဖို့ဖုတ်၍စားလိုသောငါ၎င်းစားပြီးမှတီလိုသောငါ၎င်းထင်းစနှစ်ခုကိုယခုခွေပါ၏ဟုပြန်ပြော၏အေလိယကလည်းမစိုးရိမ်နှင့်သင်ဆိုသည့်အတိုင်းသွား၍ပြုလော့တို့ရာတွင်ငါအဖို့မုတ်ပြားငယ်တစ်ပြားကိုအရင်လှုပ်၍ယူခဲ့လော့နောက်မှတင်းနဲ့တင်းဤသားငယ်အဖို့လှုပ်လော့ဣသရေလအမျိုးဤဖျားသခင်သာရဖျားအမိန်တော်မူသည်ကသာရဖျားသည်မြေပေါ်မှာမိုးရွာစေတော်မူမီတိုင်အောင်အိုး၌ရှိသောမုံညက်မကုန်ဘူး၌ရှိသောစီမရော့ရဟုမိန်တော်မူကြောင်းကိုဆင့်ဆို၏ထိုမုတ်ဆိုးမသည်သွား၍အေလိယစကားအတိုင်းပြုသဖြင့်အေလိယနှင့်တကွကိုယ်တိုင်မှဆ၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရကြ၏သာရဖျားသည်အေလိယအားဖြင့်မိန်တော်မူသောစကားအတိုင်းအိုး၌ရှိသောမုံညက်မကုန်ဘူး၌ရှိသောစီမရော့ဟုတ်ပြီပြန်ပြောမယ်ပထမ6လခေရိချောင်းသားမှာကြီးအားဖြင့်မနေ့တခါညတခါမုံတဲ့အမဲသားကိုကျွေးခဲ့တယ်ခေရိချောင်းရေကိုတောက်ခဲ့တယ်ပထမနာခံခြင်းသည်သူ့တယောက်တည်းအတွက်လုံလောက်မှုဖြစ်စေတယ်ဒုတိယတစ်ချိန်ဇရတမြို့ကိုသွားခိုင်းတယ်မုတ်ဆိုးမအိမ်ကိုသွားတယ်ဒုတိယကျတော့အေလိယရဲ့ဒုတိယအချိန်မြောက်နာခံခြင်းသည်သူ့တယောက်တည်းသာမကသူသွားရောက်နေထိုင်ရာမိသားစုအသက်တာအတွက်ပါလုံလောက်မှုဖြစ်စေတာဖြစ်ပါတယ်ဟက်ရှနာတိုင်းပုံကြည့်ပါစေဆိုတော့သွားတဲ့အခါမှာအေလိယရောက်တဲ့အချိန်မှာဒီမုတ်ဆိုးမကဘူးထဲမှာစီလေးနည်းနည်းမုံညက်ကလည်းလက်တဆုပ်စာပဲကြံတော့တယ်သူရဲ့နောက်ဆုံးရိတ်ခါသူတို့ရဲ့ဒါကိုစားပြီးသူတို့သေဖို့အစီအစဉ်ထင်းချောင်းလေးနှစ်ချောင်းခွေလာတယ်ထင်းချောင်းလေးနှစ်ချောင်းနဲ့ကျွန်တော်ခဏပြောပူပါတယ်တရားဟောတဲ့အခါမှာထင်းချောင်းလေးနှစ်ချောင်းနဲ့ချက်ပြုတ်ကြော်လို့ရတဲ့ချက်တဲ့မုတ်ဆိုတော့ပမာဏအရန်ကိုသေးပါတယ်ဒီအမျိုးသမီးကဒါစားပြီးရင်သေဖို့ကျမ်းစာမှာတော့အတိအကျမပြောကျွန်တော်နားလေတလောက်တော့သူတို့ဘိုက်ထဲမှာအစာလေးဖြည့်ပြီးသူနဲ့သူ့သားနဲ့သူ့သားကိုသူတတ်ပြီးတော့သူ့ကိုယ်သူတေချောင်းကြံများကြံလာတော့မပြောတတ်ဘူးအေလိယကဘုရားစကားကိုနာခံဖို့နောက်ကျနိုင်ပိုင်းအခါမှာမုတ်ဆိုးမနဲ့သားရဲ့အသေးကောင်ကိုပဲခဏပြောသလိုထင်းစားလေးနဲ့စားနဲ့မုတ်ကိုကြော်လို့ချက်ပြုတ်ပြီးတော့စားတော့မယ့်အချိန်အဲ့မှာဗာပြောလဲငါ့ကိုရေတစ်ခွက်ခတ်ပေးပါရနိုင်နေတူတယ်ခတ်ပေးတယ်ရှော့ရှော့ရှူရှူခတ်ပေးဖို့သွားနေပြီအဲ့ချိန်မှာထပ်ပြောတယ်မုတ်လည်းယူလာပေးဆိုတော့ဟောမခံတော့ဘူးတင်းကိုးကွယ်တဲ့ဖခင်အသက်ရှင်တဲ့တိုင်းငါမှဟလာဘူးထဲမှာစီနေငယ်နဲ့မုတ်ညက်တက်ဆုပ်ပဲရှိလို့ပြန်ပြောတယ်အေလိယကပြောတယ်ငါအတွက်အရင်လုပ်ပေးပြီးမှမင်းနဲ့မင်းသားစားမပဲ630မ
မပဲ633ဖြစ်ပါတယ်နိုင်ငံတော်နဲ့ဖြောင့်မချင်းတရားရှေးဥစွာရှာခိုင်းတာဖျားလူကိုဦးစားပေးခြင်းဟာဖျားကိုဦးစားပေးခြင်းနဲ့အတူတူပဲမိုးဆိုမဒီအေလိယပြောတဲ့စကားအတိုင်းနာခံပြီးမိုးဆိုမရဲ့သားကတရက်နှစ်နက်စားမယ်ဆိုရင်တရက်မှာသူတို့3ယောက်စားတာ6နက်တစ်နက်ကိုအောက်ထစ်ပေါ့လက်ခံလို့ရတဲ့ဈေးနှုန်းပမာဏကိုမြန်မာနိုင်ငံရဲ့ဈေးနှုန်းတစ်နက်ကိုကျွန်တော်1000နဲ့ကျွန်တော်တွက်ထားတယ်3ယောက်ကတရက်နှစ်နက်6နက်တစ်နက်က1000ရက်ကတော့ဂျူးလူမျိုးတွေရဲ့နှစ်မှာတစ်နှစ်မှာကျွန်တော်တို့365မရှိဘူးသူတို့ကတစ်လမှာရက်30အတိဂျူးတွေရဲ့ပြက်ကတိန်ကဒါကြောင့်ဂျူးလူမျိုးတွေရဲ့တစ်နှစ်မှာရက်ပေါင်း360 3နှစ်ဆိုတော့ရက်ပေါင်း1080ဒါကြောင့်6နှစ်အမြောက်1000အမြောက်ရက်ပေါင်း1080နဲ့မြောက်လိုက်တဲ့အခါမှာ6တန်း4သိန်း8000ရ6တန်း4သိန်း8000အကယ်၍တစ်နက်ကို1500နဲ့တွက်မယ်ဆိုရင်6နဲ့အမြောက်1500ကျပ်အမြောက်ရက်ပေါင်း1080ဆိုရင်9တန်း9သိန်း2000ရမှာဖြစ်ပါတယ်။လည်းပတ်စံမဟုတ်ဘူးနော်။ဒါတွေကိုဘာကြောင့်စားခွင့်ရတာလဲ။ဖယားရဲ့နှုတ်ကပတ်တော်ရဲ့အခွင့်အာဏာကြောင့်ချက်တော်မခေါင်းပါသောသူသည်ဘာမှမခေါင်းပါပါဟာလေလုယာနှုတ်ကပတ်တော်ခေါင်းပါသောသူသည်အရာရာပိုင်ဆိုင်ထားအောင်တော့ဖျားသခင်အရှိမတော့အချီးနီးပဲဖြစ်ပါတယ်ဗျာဒိတ်သုံးပါပါတယ်လော်တကီမျိုး၌ရှိတဲ့အသင်းတော်လူပေါ့လော်တကီမျိုးသားတွေလူအားလုံးရှိတယ်သူတို့ဘာပြောလဲငါတို့၌ဘာမျှမလို့လော်တကီမျိုးမှာဟလာရေဘူးလည်းရှိတယ်ရေအေးလည်းရှိတယ်လော်တကီမျိုးမှာဆေးချောင်းရှိတယ်လော်တကီမျိုးမှာအထည်ချုပ်စက်ရုံရှိတယ်မျက်စင်းဆေးထုတ်တဲ့စက်ရုံရှိတယ်ရွှေစင်ထုတ်တဲ့ပဒိန်လုပ်ငန်းတွေရှိတယ်အဲ့တော့သူတို့ဘာပြောလဲငါတို့၌ဘာမှမလို့အဲ့ဘာမှမလို့တဲ့မှာဖျားပါသွားတယ်အဲ့ကြောင့်ဒါရီယောဟန်ဘာပြောလဲမင်းတို့အဝိမင်းတို့ကမျက်စင်းဆေးစက်ရုံရှိပေမဲ့မင်းတို့မျက်စိကန်းနေတဲ့သူတွေမျက်စိမမြင်တဲ့သူတွေမင်းတို့ကဟလာရွှေစင်ထုတ်တဲ့လုပ်ငန်းမင်းတို့မြို့မှာရှိပေမဲ့မင်းတို့ကဘာတန်ဖိုးမှမရှိတဲ့သူတွေအချင်းတီလာမရှိတဲ့သူတွေဆိုပြီးတော့မှသူတို့ကိုနှုတ်ကပတ်တော်အပြည့်ပြန်ပြီးတော့မှဟလာပြုတ်ပြင်ပေးတယ်ဆိုတာကျမ်းစာမှာတွေ့ရတယ်ဆိုလို့ချင်တာပါလေအေလိယသည်ဖခင်ရဲ့နှုတ်ကပတ်တော်သူ့တက်တာထဲမှာနေရာယူတဲ့အခါမှာသူနဲ့တကွမုတ်ဆိုးမနဲ့သားလိုအပ်နေတဲ့အစားအသောက်တွေကိုအင်တန်ကာလပတ်လုံး၃နှစ်ပတ်လုံးဖခင်ဟာပြေးလဲသိပ်လက်လုံလောက်ပြီးတာတွေ့ရတယ်ပါစေကျွန်တော်ကိုးကွယ်တဲ့ဘုရားဟာလုံလောက်မှုကိုဖြစ်စေတဲ့ဘုရားဖြစ်ပါတယ်ကျွန်တော်ရောက်တာရှိတဲ့အမေရိကန်ပြည်ထောင်စုအိုင်ဒဟိုကိုရောက်တဲ့အခါမှာလွန်ခဲ့တဲ့2014လောက်ကပေါ့မိသားစုတစုတွေ့တယ်ကျွန်တော်ဒီအေလိယအကြောင်းကိုညဘက်မှာသင်ပေးတယ်အဲ့ဒီအက်စတာပါအက်စတာနူးလို့ခေါ်တဲ့အိမ်ပေါ့အခုတော့သူတို့ကတခြား state ကိုပြောင်းသွားပြီအဲ့အက်စတာနူးကကျွန်တော်ကိုလာပြောတယ်ဟာဆရာအေလိယလက်ထက်မှာပဲလုံလောက်မှုဖြစ်တာမဟုတ်ဘူးဆရာတဲ့ကျမတို့လည်းခံစားရတယ်ကျမအမျိုးသားအက်စတာပါကဒီစက်တင်ဘာလ6လပိုင်းလောက်ကနေသူကဟုတ်အိန္ဒိယနိုင်ငံမီဇိုရမ်ဘက်ကိုထွက်ပြီးအလုပ်လုပ်တယ်သူကကလေးမျိုးမှနေတာပေါ့စန်တအိတ်ပဲသူတို့ထားခဲ့တာစန်အိတ်မိသားစုကမရှိဘူးဆိုရင်အနည်းဆုံး9ယောက်လောက်ရှိတယ်သူတို့ကဘာလုပ်လဲဆိုရင်တပတ်စာစားမဲ့စံတွေကိုစပလုံးကောက်တယ်ပြားတယ်ပြီးလို့ရှိရင်ခမင်းချက်ဖို့အစင်တစ်ဘုံတဘုံထဲမှာထည့်ထားတယ်အဲ့ဒါသူတို့သမီးကပြောလာတယ်သမီးကြီးကဘာပြောအမေစံအိတ်ကရော့လာပြီနော်အမေစံအိတ်ကရော့လာပြီနော်အမေနောက်ဆုံးအံ့ဩစရာကောင်းတာကသူတို့ရဲ့စံတအိတ်နဲ့လူ9ယောက်လောက်ဟာအံ့ဩစရာကောင်းတာအက်စတာပါပြန်လာတဲ့အထိအဲ့ဆန်ကနမိတ်လက္ခဏာတရက်အနေနဲ့သူတို့3တိုင်းမှာဆန်ကဟောဖြစ်နေတယ်ဘယ်လိုခေါ်မလဲမကုံနိုင်တဲ့ပုံစံမျိုးဖြစ်တယ်နောက်ပိုင်းဆန်အကုန်သွားတယ်အိမ်မှာဧည့်သည်ရောက်လာတယ်ဧည့်သည်ရောက်တဲ့အခါမှာသူတို့ဘာလုပ်လဲအဲ့ဆန်ထဲတဲ့စပကြီးလိုဟာမျိုးပေါ့သူတို့လက်နဲ့ရိုက်တဲ့အခါမှာဧည့်သည်စားလို့ရတဲ့ပမာဏထွက်လာတယ်သူတို့ပျော်ရွှင်ရွှင်ပဲဧည့်သည်ဝတ်ပြုတယ်ဧည့်သည်ကို
အဲ့ဒီစားတောက်တဲ့အခါမှာလဲလုံလုံလောက်စားတောက်လို့ရတယ်အဲ့ဒီနောက်ဆုံးလက်ကြံဆန်နော်အဲ့ဒီစားပြီးဝပြီးပြန်တဲ့အချိန်မှာပတ်ဝန်းကျင်ကလူတစ်ယောက်ကသူတို့ဆန်မရှိတာကိုသိတာမဟုတ်ဘူးနော်သူတို့ကိုဆန်လာပေးတယ်အဲ့ဆန်ကိုစားတဲ့အချိန်မှာပဲအက်စတာပါကတလပိုင်းလောက်မှလားဒီဇင်ဘာလကုန်မှလားအိန္ဒိယနိုင်ငံကနေပြန်ရောက်လာကျွန်တော်ပြောချင်တာပါလေလုံလောက်မှုနမိတ်လက္ခဏာတွေဟာကျမ်းစာထဲမှာဓမ္မရာဇဝင်တတိယဆောင်အခန်းကြီး7မှာပဲဖြစ်တာမဟုတ်ပေနဲ့ဒီ21ရာစုခေတ်အထိဖျားသားသမီးတွေရဲ့အသက်တာထဲမှာဖျားသခင်ကဖြစ်ပျက်စေနေတုံးပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အခုခရစ်ချောင်းသားမှာတယောက်တည်း6လမုတ်ဆိုးမအိမ်မှာ3ယောက်ဟာလား3နှစ်စားခွင့်ရတယ်အဲ့ဒါကဘာလဲဆိုရင်လုံလောက်မှုဖြစ်ပါတယ်ကဲလုံခြုံမှုကိုကြည့်အောင်318:10ဖတ်ပေးပါ318:10နှစ်ခုဖတ်လိုက်ပို့ကောင်းမယ်ကာလအင်တန်ကြာ၍သုံးနှစ်စေသောအခါအေလိယသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ကသင်သည်အာဟပ်မင်းအားသွား၍ကိုပြလော့ငါသည်လည်းမြေပေါ်မှမိုးရွာစေမည်ဟုမိန့်တော်မူသည့်အတိုင်းကိုရောဤဖျားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းကိုရောကိုရှာစေခြင်းကအကျွန်ုပ်သခင်မှဆေလွတ်သောတိုင်းနိုင်ငံတစ်ခုမျှအကျွန်ုပ်သခင်မစေလွတ်သောတိုင်းနိုင်ငံတစ်ခုမျှမရှိပါတကျွန်းတနိုင်ငံသားအေလိယမရှိပါဟုလျှောက်သောအခါကိုရောကိုရှာ၍မတွေ့နိုင်ဟုထိုတိုင်းနိုင်ငံသားတို့သည်အကျဉ်းကိုခံရကြပါ၏ဟုတ်ပြီမုတ်ဆိုးမအိမ်မှာနေတာ3နှစ်ပြည့်ပြီးတဲ့နောက်ပိုင်းမှာဘုရားသခင်ကအေလိယကိုပြောတယ်အာဟပ်မင်းစီမှာသွားပြီးမင်းကိုမင်းသွားပြပါလို့ပြောပါတယ်အဲ့ဒီသွားပြဖို့ဖြစ်လာတဲ့အချိန်မှာသူဘယ်သူနဲ့သွားတွေ့လဲဆိုရင်ဒီကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာအပိုင်ငယ်ထဲမှာအေလိယသည်အာဟပ်မင်းအားကိုပြအံ့သောငါသွားဤပြီးလို့ရှိရင်အပိုင်ငယ်3မှာအာဟပ်မင်းသည်နန်းတော်အုပ်ဩပတိကိုခေါ်၏ထိုဩပတိသည်ထာဝရဘုရားကိုအလွန်ယိုသေးသောသူဖြစ်၏သူကဘာလုပ်ထားလဲဆိုရင်ဩပတိသည်တဲ့ပရောဖက်90စီဝတ်ထားပြီးမုန့်နဲ့ရေကိုပေး၍ကျွေးလေ၏အာဟပ်နဲ့သူ့မိန်းမကဒီအစာခေါင်းပါးရာကာလမှာအေလိယရဲ့ prophet ပြုချက်အားဖြင့်ဒါတွေဖြစ်လာတာဟုတ်ဒါကြောင့်အေလိယကိုသူလိုက်ရှာတယ်မတွေ့တဲ့အချိန်မှာတွေ့သမျှ prophet တွေလည်းတတ်ဖြတ်တယ်အဲ့တော့နန်းတော်ကိုဩပတိကဖျားတရားကိုယူသိတော်သူဖြစ်တဲ့အတွက်ကြောင့် prophet အယောက်100ကိုသူဖွက်ထားတယ်လို့ပြောတာအဲ့ဒါအေလိယအာဟပ်မင်းကိုပြဖို့အတွက်ဘုရားသခင်ရဲ့မိန့်တော်မူချက်အတိုင်းထွက်လာတဲ့အချိန်မှာနန်းတော်ဩပတိနဲ့တွေ့ပါတယ်ဩပတိဘာလို့လဲဒီ3နှစ်နဲ့6လအတွင်းမှာအေလိယခမည်းကိုရဲ့ဘယင်ဖြစ်တဲ့အာဟပ်မင်းသူ့ရဲ့စစ်သားတွေသူ့ရဲ့မင်းမှုထမ်းတွေကိုမစေလွတ်တဲ့တိုင်းနိုင်ငံတစ်ခုမှမရှိပါကျွန်တော်ပြောချင်တာအေလိယကိုပစိတ်တိုက်လမ်းကြိုလမ်းကြားမကြမ်းတအိမ်ဝင်တအိမ်ထွက်တမျိုးဝင်တမျိုးထွက်တရွာဝင်တရွာထွက်နှံ့ဆက်ကိုလိုက်ရှာထားပြီးသားလို့ကျွန်တော်ပြောချင်တာဖြစ်တယ်ခရစ်ချောင်းသားမှာအေလိယကို6လဘုရားကဖွက်ထားတယ်ဇရတမုတ်ဆိုးမဖွက်ထားတယ်အတောင်တော်အရေးအောက်မှာဘုရားသခင်ကအေလိယကိုလုံခြုံစွာနေစေတယ်အာဟပ်မင်းကြီးစေလွတ်လိုက်တဲ့မြောင်များစွာရာပေါင်းများစွာသောထောင်ပေါင်းများစွာသောစစ်သားများသည်အမြတ်အရွာကိုပစိတ်တိုက်ရှာဖွေခဲ့တော်ညာလေအေလိယနဲ့ပတ်သက်တဲ့သတင်းအစအန3နှစ်နဲ့6လအတွင်းမှာတခုမှမရခဲ့ပါဘာလို့လဲဖခင်ကအေလိယကိုကွယ်ကာထားတဲ့အတွက်ဖြစ်တယ်ဖခင်သခင်ကအေလိယကိုလုံခြုံမှုပေးထားတဲ့အတွက်ဖြစ်ပါတယ်
အေလိယသည်ခေရိချောင်းနဲ့မုတ်ဆိုးမအိမ်မှာလုံလောက်မှုကိုခံစားခဲ့တယ်လို့အေလိယသည်3 နှစ်နဲ့6 လအတွင်းမှာဘုရားသခင်ပေးတဲ့လုံခြုံမှုကိုလည်းသူခံစားခဲ့ရတာဖြစ်ပါကျွန်တော်ကောင်းစီတက်ထားတယ်အေလိယဤပုံသက်သည်အေလိယကျွန်တော်တို့ဘာပုံသက်သည်ပေးတယ်မင်းတို့ဘုရားစကားကိုနားထောင်ဗမာနေမင်းလုံလောက်မယ်ဘယ်ပဲသွားမင်းလုံခြုံမယ်ဆိုတဲ့ပုံသက်သည်ကိုကျွန်တော်တို့ကိုပေးထားတာဖြစ်ပါတယ်ကျေးဇူးပြုပြီးတော့တုတ်တန်1:33ဖတ်ပေးကြလားတုတ်တန်1:33ငါစကားကိုနားထောင်သောသူကလုံခြုံစွာနေ၍ဘေးကိုမကြောက်ဘဲနေဝလိမ့်မည်ဟုတ်နော်ငါစကားကိုနားထောင်သောသူမူကားတဲ့လုံခြုံစွာနေ၍ဘေးကိုမကြောက်ဘဲငြိမ်ဝလိမ့်မယ်ဘုရားစကားကိုနားထောင်ရင်ဘယ်ပဲသွားဗမာနေလုံခြုံမှုရှိတယ်။ချောင်းသားမှာလည်းလုံခြုံတာပဲမုတ်ဆိုးမအိမ်မှာလည်းလုံခြုံတာပဲ။ဖျားစကားကိုနားထောင်ရင်ဗမာနေဘယ်ကိုရောက်လုံလောက်မှုနဲ့တွေ့မှာဖြစ်ပါတယ်။ဖျားရှင်နာမသားရဲ့ပုံကြည့်ပါစေ။ဒါဆိုရင်ကျွန်တော်တို့နောက်ဆုံးကောင်းစဉ်လေးကိုကျွန်တော်တို့ဝါဖို့ဖြစ်ပါတယ်။နောက်ဆုံးကောင်းစဉ်မဿဲ15ကနေ21ကိုဖတ်ပေးစီချင်ပါတယ်မဿဲ15ကနေ21ညဦးရ၌တပည့်တော်တို့သည်ချင်းကပ်၍ဤအရက်သည်တောအရက်ဖြစ်ပါ၏မိုးလဲချုပ်ပါပြီလူအစုဝေးတို့သည်မြို့ရွာသို့သွား၍စားစရာကိုဝယ်စေခြင်းကအခွင့်ပေးတော်မူပါဟုလျှောက်ကြလျင်ယေရှုကသွားရသောအကြောင်းမရှိသူတို့စားစရာကိုသင်တို့ပေးကြလော့ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းမုံ9 လုံးနှင့်9 နှစ်ကောင်မှတပါအဘယ်စားစရာမျှအကျွန်ုပ်တို့၌မရှိပါဟုလျှောက်ပြန်လျင်ထိုမုံနှင့်9ကိုယူခဲ့ကြဟုမိန့်တော်မူ၏ထိုအခါလူအစုအဝေးတို့ကိုမြက်ပင်ပေါ်မှလျောင်းကြစေဟုအမိန့်တော်ရှိ၏မုံ9 လုံးနှင့်9 နှစ်ကောင်ကိုလည်းယူ၍ကောင်းကင်သို့ကြည့်မျှော်လျက်ကျေးဇူးတော်ကိုချီးမွမ်းပြီးမှမုံနှင့်9ကိုဖဲ့၍တပည့်တော်တို့အားပေးတော်မူ၏တပည့်တော်တို့သည်လည်းလူအပေါင်းတို့အားပေးကြ၏လူအပေါင်းတို့သည်စား၍ဝကြပြီးမှကျွင်းရစ်သောအကျိုးအပဲ့ကိုကောက်သိမ်း၍တင်း2 တောင်းအပြည့်ရကြ၏စားသောသူအရေအတွက်ကမိန်းမနှင့်သူငယ်တို့ကိုမဆိုပဲယောက်ျား9000မျှလောက်ရှိသည်ဟုတ်ပြီဒီအဖြစ်အပျက်ကကျွန်တော်အားလုံးကြားပြီးသားဖြစ်ပါတယ်လွန်ခဲ့တဲ့1 လလောက်ကကျွန်တော်သင်ခဲ့တယ်ကျွေးမွေးခြင်းအရှင်ယေရှု၏ကျွေးမွေးခြင်းအမှုတော်မှာပေးသောသတင်းစကားဆိုပြီးတော့ကျွန်တော်ကောင်းစဉ်လေးတစ်ခုနဲ့မုံ9 လုံး9 နှစ်ကောင်အဖြစ်လူ9000ကိုကျွေးခဲ့တဲ့အဖြစ်နောက်မုတ်9 လုံး9 လေးအနည်းငယ်အဖြစ်လူ4000ကိုကျွေးခဲ့တဲ့အဖြစ်ကနေကျွန်တော်ကျန်းစာသင်ခဲ့ပေးပြီးသားဖြစ်ပါတယ်ဆိုတော့ဒီမှာဖော်ပြချင်တာပါလေမုံ9 လုံး9 နှစ်ကောင်နဲ့လူ9000ကိုအရှင်ရှုကျွေးမွေးတယ်ကျန်းစာကပြောလေစား၍ဝကြပြီးမှကြံကျွင်းတဲ့အကျိုးပဲ့ကိုကောက်သိမ်းတဲ့အခါမှာ12 တောင်းအပြည့်ရတယ်လို့ပြောပါတယ်12 တောင်းအပြည့်တချို့တရားဟောဆရာတွေကတော့ဒီကနေပြောလဲဘာလို့12 တောင်းပို့လဲဆိုရင်ခရစ်တော်နာမည်လက္ခဏာလုံးမဲ့အချိန်မှာတပည့်တော်တွေကယုံကြည်မှုအားနည်းတဲ့အတွက်ကြောင့်တပည့်တော်တွေကို lesson ပေးတဲ့အနေနဲ့ကဲဒီလောက်မှမယုံတဲ့လူတွေ12 တောင်းထမ်းစေသတည်းဆိုတဲ့အရာနဲ့ချုပ်ကလည်းပြောတယ်ဒါပေမဲ့ဒီနေရာမှာဒါကိုကျွန်တော်အတီးပြုတ်တယ်ဆိုတာထက်အဓိကပြောချင်တာကလုံလောက်မှုလို့ပြောတဲ့အခါမှာ100လူတယ်100ရှိတာလုံလောက်တာမဟုတ်ဘူးလိုအပ်တဲ့အရာကိုမီဝဲသုံးဆောင်ပြီးတာကမကနောက်ထပ်ကြံကျွင်းနေတာနောက်ထပ်မီဝဲမယ်ဆိုရင်လည်းရှိနေသေးတာကမှလုံလောက်တယ်လို့သတ်မှတ်လို့ရတာဖြစ်ပါတယ်ဒီဘဲစားဘဲချီလိုမျိုးဟလာလိုအပ်ချက်နဲ့ရှိတာနဲ့ကွက်တိဆိုတာဒါလုံလောက်တယ်လို့ပြောလို့မရဘူးလုံလောက်မှုဆိုတာကကွက်တိထက်ကျော်တာကိုကျွန်တော်ပြောချင်တာဆိုတော့ဒီမှာပါလေစား၍မဝတဝရှိကြလေဤလို့ကျမ်းစာမပြောဘူးစား၍ဝကြပြီးမှ
ပိုက်ထဲမှာအပြည့်အဆိုင်ထဲမှာအပြည့်ပြောချင်တာပါလေကျွန်တော်ကိုးကွယ်တဲ့ဘုရားဟာလုံလောက်မှုကိုပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်ဘယ်တော့မှမလောက်မငှအလုပ်မလုပ်ဘူးမပို့မစို့အလုပ်မလုပ်ဘူးစင်ပစနှမ်းပက်ဆိုတာမျိုးကကျွန်တော်တို့ကိုးကွယ်တဲ့ဘုရားလှုပ်လိမ့်လှုပ်တာမရှိတဲ့အရာဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားကခွက်ဖလားကိုရှံစေတဲ့ဘုရားတနည်းအားဖြင့်ပြေးလဲရှံလဲသိမ့်လဲအလုံးလုံးတတ်တဲ့ဘုရားကျွယ်ဝခြင်းကိုပေးတော်ဘုရားလုံလောက်မှုကိုဖြစ်စေတဲ့ဘုရားဖြစ်တယ်ဟာလေလုယာဒါဆိုရင်ကျွန်တော်ရေးပြမယ်မုံ၅လုံး၅နှစ်ကောင်နဲ့လူ9000ကိုကျွေးမွေးခြင်းမုံ၅လုံး၅နှစ်ကောင်နဲ့လူ9000ကိုကျွေးမွေးခြင်းဒါကခရစ်တော်ဒီလုံလောက်မှုကိုပေးစွမ်းနိုင်တဲ့အရှင်ဆိုတာကိုဒီမုံ၅လုံး၅နှစ်ကောင်ကိုလူ9000နဲ့ကျွေးမွေးတဲ့အဖြစ်အပျက်ကပေါ်ပြနေတာဖြစ်ပါတယ်။ဒုတိယအဖြစ်အပျက်မဿဲ14 22ကနေ33ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်။ချက်တော့ကျမ်းစာဖတ်ပေးပါ33ထိ22အဲ့33ထိယေရှုသည်စည်းဝေးသောသူတို့ကိုလွှတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှေစည်းစေ၍ကမ်းတစ်ဖက်သို့အရင်ကူးစေတော်မူ၏စည်းဝေးသောသူတို့ကိုလွှတ်ပြီးမှဆုတောင်းပတနာပြုအံ့သောငါတောင်ပေါ်၌စိတ်ကြွယ်ရာအရက်သို့တက်ကြွသဖြင့်ညအချိန်ရောက်သောအခါတယောက်တည်းရှိတော်မူ၏လှေမူကားအိုင်အလယ်၌ရှိ၍လေမတင်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာရ၏ည3ချက်တီးကျော်အချိန်၌ယေရှုသည်အိုင်ပေါ်မှဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ထိုသောအိုင်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လျှင်ထိတ်လန့်၍ဖုတ်တစေဖြစ်သည်ဟုကြောက်သောစိတ်နှင့်အော်ဟစ်ကြ၏ယေရှုသည်ချက်ချင်းနှုတ်ဆက်၍ကြည်ကြည်သောစိတ်ရှိကြလော့ငါပင်ဖြစ်၏မကြောက်လန့်ကြနှင့်ဟုမိန့်တော်မူ၏ပေတရုကလည်းသခင်ကိုရောမှန်လျင်အကျွန်ုပ်သည်ကိုရောထံသို့ရေပေါ်မှလာရမည်အကြောင်းမိန့်တော်မူပါဟုလျှောက်လျင်လာခဲ့လော့ဟုမိန့်တော်မူ၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှလှမ်းသွား၏လေပြင်းသည်ကိုမြင်လျင်ကြောက်လန့်၍နှင့်မွန်းလူသည်ရှိသောကဲမတော်မူပါသခင်ဟုဟစ်ကြော်လေ၏ယေရှုသည်လက်တော်ကိုချက်ချင်းဆန့်၍ပေတရုကိုကိုင်တော်မူလျက်ယုံကြည်အားနည်းသောသူအဘယ်ကြောင့်ယုံမှားသောစိတ်ဝင်သည်နည်းဟုမေးတော်မူ၏လေပေါ်သို့ရောက်ကြလျင်လေသည်ငြိမ်းလေ၏လေသားတို့သည်ချင်းကပ်၍စင်စစ်ကိုရောသည်ဖျားသခင်၏သားတော်မှန်ပါသည်ဟုညွန့်ပြဲဝ၍လျှောက်ကြ၏ဟုတ်ပြီမဿဲ8မှာတပည့်တော်တွေနဲ့အရှင်ယေရှုဂါလိလဲအိုင်ထဲမှာအတူတူခရီးလှေနဲ့ခရီးသွားရင်းနဲ့မှုန်တိုင်းမိတယ်အဲ့ဒီမှုန်တိုင်းကတော့ယေရှုအရှင်ယေရှုပါရဲ့တိုင်းနဲ့တွေ့ကြုံတဲ့မှုန်တိုင်းမဿဲ14မှာတော့အရှင်ယေရှုမပါဘဲနဲ့သူတို့မှုန်တိုင်းတွေ့တာဖြစ်တယ်ဒီဘက်မှာအရှင်ယေရှုတရားဟောတယ်ယောဟန်6နဲ့တွဲဖက်ပြီးကျွန်တော်ဖတ်စေခြင်းတယ်လူတွေကအရှင်ယေရှုကိုဘယင်နေရာမှာတင်မြှောက်ခြင်းတယ်တပည့်တော်တွေကိုယ်တိုင်ကလည်းနိုင်ငံရေးစိတ်ဝင်စားတယ်ဘာလို့တယောက်တွေ့ရင်ပြောနေလဲငါတို့ထဲမှာဘယ်သူအချင်းနဲ့ဆုံးလဲတပည့်တော်ရဲ့စိတ်နေစိတ်ထားကိုအရှင်ရှုသိတဲ့အတွက်ကြောင့်အရှင်ရှုဘာလုပ်လိုက်လဲတရားနာပိဋကတ်ကိုဒီတရားဟောပွဲကိုရပ်တန့်ပြီးတော့မှနိုင်ငံရေးစိတ်ဟလာစိတ်ပါဝင်စားသွားမဲ့တပည့်တော်တွေကိုလှေပေါ်မှာတက်ပြီးအိုင်တစ်ဖက်ကိုကူးစေတယ်ဆိုလို့ချင်တာပါလေမင်းတို့ကုန်းပေါ်မှာနေပြီးနိုင်ငံရေးစိတ်ဓာတ်ဟလာပောက်သွားတာတဲ့လှေထဲမှာစီးပြီးအိုင်ထဲမှာမင်းတို့ပုံတိုင်းမိတာပိုကောင်းတယ်အဲ့ပုံတိုင်းကိုကျွန်တော်တရားဟောတဲ့အခါမှာခဏခဏပြောတယ်အဲ့ပုံတိုင်းကတပည့်တော်တွေကိုပြည့်စုံစေတဲ့ပုံတိုင်းမျိုးနှစ်စားရှိတာအမှားပြင်ပေးတဲ့ပုံတိုင်းယောနာဝတ္ထုမှာယောနာတွေ့တဲ့ပုံတိုင်းဒီပုံတိုင်းကတော့ပြည့်စုံခြင်းကိုပို့ဆောင်တဲ့ပုံတိုင်းတပည့်တော်တွေကိုဂါလိလဲအိုင်ထဲမှာလှေနဲ့သွားစေတဲ့ခရစ်တော်ကတောင်ပေါ်မှာဆုတောင်းတယ်ပြောချင်တာပါလေဂါလိလဲအိုင်အလယ်မှာမုန်တိုင်းနဲ့တွေ့ကြုံမဲ့တပည့်တော်တွေရဲ့ဘဝပြဿနာကိုအရှင်ရှုကတောင်ပေါ်ကနေဆုတောင်းခြင်းနဲ့ထိန်းချုပ်နေတာဖြစ်တယ်ကျွန်တော်တို့အတွက်ဆိုပါလေကျွန်တော်တို့လောကပင်လယ်ကြီးထဲမှာဘဝမုန်တိုင်းတွေနဲ့ကြုံနေရတဲ့ကျွန်တော်တို့ကိုယေရှုဖခင်သည်ခမဲတော်ရဲ့ညာဘက်မှာထိုင်ပြီးဘာလို့ပေးလဲကျွန်တော်တို့အတွက်နေ့ညဆုတောင်းပေးနေတာဖြစ်တယ်အတူတူပြောမယ်ဆိုရင်
ကျန်းစာဘာပြောလဲလေမသိမ့်သောကြောင့်လိုင်းတဘိုးလှုပ်ရှားတယ်အဲ့လေမသိမ့်တယ်ဆိုတာဘာလို့ဆိုလဲဆိုရင်သူတို့သွားချင်တဲ့နေရာနဲ့လေတိုက်တဲ့နေရာကစန့်ကျင်ဘက်ဖြစ်နေတယ်ထိတ်တိုက်တွေ့တာအဲ့ကြောင့်လေကလည်းတိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲလိုင်းတဘိုးတွေလှုပ်ရှားတယ်ကျေးဇူးပြုပြီးယောဟန်6:18ဖတ်ပေးပါယောဟန်6:18မှာပေါ်လွယ်တယ်လေပြင်းမုန်တိုင်းလာ၍လှိုင်းတဘိုးထလေ对啦လေပြင်းမုန်တိုင်းလာ၍လှိုင်းတဘိုးထတယ်လွန်ခဲ့တဲ့အနှစ်20လောက်ကကျွန်တော်ဂရင်းကောင်းနှစ်ချင်းအသင်းတော်အမစတင်တည်ထောင်စားမှာကျန်းစာသင်ဖို့ရန်အတွက်ဆရာကျော်အုပ်နဲ့ကျွန်တော်အဲ့ပင်လယ်ဝကိုသွားပါတယ်ဆိုတော့ဘိုးကလေးကနေကျွန်တော်တို့မော်တော်စီးပြီးတော့မှအဲ့ပင်လယ်ဘက်ကနေအမဘက်ကိုပတ်ဝင်ရတာအဲ့ဒီမှာဘာတွေ့ရလဲကျွန်တော်တို့မော်တော်ဥပိုင်းမှာကျွန်တော်တို့စီးတယ်လှိုင်းလုံးကချီးပြီးမော်တော်ဥပိုင်းမှာထိုင်နေတဲ့ကျွန်တော်တို့ရဲ့မျက်နာတွေခေါင်းတွေအကုန်လုံးလာရိုက်တာရေမခုတက်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့အများတော့ကြောက်တယ်ဗျာဒါတော့နေကင်းကြောင်တောင်နော်နေကင်းကြောင်တောင်ပတ်ဝန်းကျင်အားလုံးကိုမြင်နေတဲ့အချိန်မှာလှိုင်းမိတာတပည့်တော်တွေကိုစဉ်းစားကြည့်နော်မိုးချုပ်ပေါင်မဲကမ်းမမြင်လမ်းမမြင်ညမောင်မှာလေကလည်းတိုက်လှိုင်းကလည်းချီဒီစဉ်းစားကြည့်နောက်တပည့်တော်တွေကတမန်တော်12ပါးမှာ9ပါးကတန်ဃာတွေနော်တန်ဃာတွေတောင်အတန်သေးအတန်ကြောင်နဲ့အော်လောက်အောင်ကြီးတဲ့လှိုင်းနဲ့လေဆိုတော့ဘယ်ဆိုစဉ်းစားကြည့်ပေါ့ကျွန်တော်ပြောချင်တာတပည့်တော်များဒီဂါလိလဲအိုင်ရဲ့အလဲမှာမှုန်တိုင်းနဲ့ထိတ်တိုက်တိုးပြီးတော့မှဘဝလုံခြုံမှုနဲ့ပတ်သက်တဲ့ပြဿနာရပ်ကိုသူတို့ရင်ဆိုင်ရတယ်ဒါပေမဲ့ခရစ်တော်ဒီသူတို့စီမှာစက်တော်ဖြန့်ပြီးကြွလာပြီးတော့ဘာလုပ်ပေးလဲလေနဲ့ပင်လေကိုငြိမ်းစေတာတွေ့ရတယ်လိုင်းတဘိုးငြိမ်သက်သွားတယ်ခရစ်တော်အမိန့်ပေးတဲ့အခါမှာလေလည်းငြိမ်သွားတယ်လိုင်းလည်းငြိမ်သွားတယ်ပြောချင်တာပါလေအရှင်ယေရှုသည်လုံခြုံမှုကိုပေးနိုင်သောအရှင်ဖြစ်ကြောင်းလေနဲ့လိုင်းတဘိုးကိုငြိမ်းစေတဲ့အဖြစ်ကနေကျွန်တော်တို့ကိုသုံးသင်နေတာဖြစ်ပါတယ်မုံငါလုံးငါးနှစ်ကောင်ကဘာပြောလဲငါဟာလုံလောက်မှုကိုပေးတဲ့အရှင်လေနဲ့လိုင်းတဘိုးကိုငြိမ်းစေခြင်းအဖြစ်သူဘာပြောလဲငါဟာလုံခြုံမှုကိုပြင်ဆင်ပေးနိုင်တဲ့အရှင်ဒီနေ့ထိုအရှင်ဟာကျွန်တော်တို့အတွက်အမြဲတမ်းအစင်သင့်ရှိနေတဲ့အချိန်ဖြစ်ပါတယ်အဲကြောင့်ချက်တော်မိတ်ဆွေ COVID-19 ဆိုတဲ့လှိုင်းတဘိုးထဲမှာမိတ်ဆွေနဲ့ကျွန်တော်ရွက်လွန်နေတဲ့အချိန်မှာလှိုင်းတွေဘလောက်ကြီးကြီးလေဘလောက်ပဲတိုက်တိုက်ကုန်စည်နှုန်းတွေဘလောက်ပဲတက်ပြာကျွန်တော်မှာရှိတဲ့ဝင်ငွေနဲ့ကျွန်တော်တို့ရဲ့ထွက်ငွေလူရဲ့တတ်မှတ်ချက်မှာမမျှမတများဖြစ်နေလားအဝရဲ့လှိုင်းတဘိုးတွေအဲ့ချိန်မှာတတိယပါကိုတော်ဟာကျွန်တော်တို့နဲ့အတူရှိတဲ့အတွက်ကြောင့်ကိုတော်ဟာကျွန်တော်တို့နဘေးမှာကျွန်တော်တို့အပါမှာကျွန်တော်တို့အထဲကနေအသက်ရှင်တဲ့လှုပ်ရှားတဲ့ဖြစ်တဲ့ရှိနေတဲ့အတွက်ကြောင့်ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဘာမှပူစရာမလိုပါကပ်ပါကုန်သီးကြောင်ထိုးရှင်ဟာကျွန်တော်နဲ့အတူရှိတယ်ကျွန်တော်နဲ့အတူရှိတဲ့အရှင်ဟာရှိုံသက်သက်အရှင်မဟုတ်ဘူးလုံခြုံမှုလည်းပေးတယ်လုံလောက်မှုလည်းပေးတယ်တနည်းအားဖြင့်လုံခြုံမှုလုံလောက်မှုအတ္တအတွေ့အကြုံတွေကိုကျွန်တော်တို့အတ္တကိုတွေ့ကြုံချင်းမှာတတ်ဆွမ်းနိုင်တဲ့အရှင်ဖြစ်ပါတယ်ဘုရားရှင်တော်တိုင်းပုံကြည့်ပါစေဒါကြောင့်ဒီအဖြစ်၄ခုကနေမိတ်ဆွေကိုကျွန်တော်အားပေးချင်ပါတယ်အာဗြဟံကိုလုံခြုံမှုလုံလောက်မှုနဲ့ပတ်သက်ပြီးအားပေးခဲ့တဲ့ဘုရားဟာလုံခြုံမှုလုံလောက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့ကိုအားပေးနေတဲ့ဘုရားဖြစ်ပါတယ်ဣသရေလလူမျိုးတွေကိုလုံခြုံမှုလုံလောက်မှုနဲ့ပတ်သက်ပြီးအတွေ့အကြုံကောင်းတွေနဲ့ဖြတ်သန်းစေတဲ့ဘုရားကျွန်တော်တို့ကိုအခုလိုကာလမျိုးမှာလုံခြုံမှုလုံလောက်မှုအတွေ့အကြုံတွေအားဖြင့်ဖြတ်သန်းစေအောင်မဲ့ဘုရားဖြစ်ပါတယ်နှုတ်ကပတ်တော်ကိုနာခံခြင်းနှုတ်ကပတ်တော်ကိုရရှိုံမြတ်တာမကနှုတ်ကပတ်တော်ကပါအေလိယကိုပြန်လည်ရရှိခြင်းအဖြစ်အေလိယသည်လုံခြုံမှုလုံလောက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့ကိုပုံသက်တည်ပြခဲ့တယ်လို့ဘုရားစကားနားထောင်ရင်ဘုရားစကားနားထောင်တဲ့အသက်တာမှာလုံခြုံမှုနဲ့လုံလောက်မှုကမျက်မြင်ကိုယ်တွေ့ပဲဆိုပြီးတော့မှအေလိယကျွန်တော်တို့ကိုပုံသက်တည်ပြတယ်လို့ထိုပုံသက်တည်ကိုကျွန်တော်တို့လိုက်လျှောက်ဖို့ဖြစ်ပါတယ်နောက်ဆုံးအရှင်ယေရှုကတက်ဆွမ်းနိုင်တယ်အရှင်ယေရှုသည်လုံလောက်မှုအတွက်လည်းဖြည့်ဆွမ်းနိုင်တဲ့အရှင်ဖြစ်တယ်လို့လုံခြုံမှုအတွက်လည်းတက်ဆွမ်းနိုင်တဲ့အရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရှိလာမယ့်အနာဂတ်ကာလနေ့ရက်များဘယ်တော့ကိုဗစ်ပြီးမလဲမသိပါဘယ်တော့ကာကွယ်ဆေးပေါ်မလဲမသိပါဘယ်တော့ကျွန်တော်တို့ဟာလာဒီညမထွက်ရတဲ့ကာလတွေအိမ်မှာနေရတဲ့ကာလဘယ်တော့လုံမြောက်မလဲဝစ်ပြူရမယ့်ကာလကျောင်းတွေဖွင့်ရမယ့်ကာလဘယ်တော့ရောက်မလဲကျွန်တော်တို့မသိပါထိုးရှင်သိတယ်ဒါကြောင့်ကျွန်တော်ပြောချင်ပါတယ်မနှက်ဖြန်အတိုင်းအတွက်လုံခြုံမှုနဲ့လုံလောက်မှုကိုပေးစွမ်းနိုင်တဲ့အရှင်ကိုမှီဝဲကြရအောင်စီးကပ်ကြရအောင်ခိုလုံကြရအောင်ကိုးစားကြရအောင်
ထိုးရှင်ပြင်ဆင်ပေးတဲ့လုံခြုံမှုနဲ့လုံလောက်မှုတွေကိုမိမိရဲ့နေ့စဉ်အတွေ့အကြုံမှာခံစားခြင်းအဖြစ်ဂျေဇုတော်ချီးမွမ်းလက်သွားလာအသက်ရှင်တဲ့သူတွေဖြစ်ဖို့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ရောက်တိုင်းကိုတိုက်တွန်းအားပေးခြင်းပါတယ်နှုတ်ကပတ်တော်ရောက်တဲ့ပေါ်ဖျားရှင်ကောင်းချီးပေးပါစေခဏလေးစတောင်းအနံမှုဖြစ်ပါတယ်ဂျေဇုရှင်ဖကိုရောကိုဂျေဇုတင်တယ်ဂျေဇုတော်ကိုချီးမွမ်းတယ်ဒီနှုတ်ကပတ်တော်အားဖြင့်ဝိငါဖွင့်ပေးသောကြောင့်ကိုရောကိုဂျေဇုတင်တယ်ကိုရောဖျားဒီနေ့ကိုရောဒီသားတို့ကိုကိုရောသားလင်းဘဝအတ္တတာအတိအရဲ့လုံလောက်မှုဖြစ်ကြောင်းလုံခြုံမှုဖြစ်ကြောင်းနှုတ်ကပတ်တော်အားဖြင့်အတိပေးုံသာမကထပ်မံပြီးအတီးပြုတ်ပေးတဲ့အတွက်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်ထိုတမန်တရားပေါ်မှာပြတ်သားစွာရဲရင်စွာစိတ်ချစွာယက်တည်ခြင်းအဖြစ်လာလက်တဲ့သောအနာဂတ်ကာလရဲ့ချင်းချောက်မှုတွေစိန်ခေါ်မှုတွေကိုဖယားသခင်ရဲ့မဆာမှုနဲ့ရင်ဆိုင်ကြော်လွှားလွန်မြောက်ပြီးတော့တသက်ခံနိုင်စရာအကြောင်းချီးမွမ်းစရာအကြောင်းတသက်ဖြစ်စေဖို့အတွက်အသက်တာတည်တည်ကိုကိုရောဖျားပြီးအောပွဲမဆာပြီးဖြစ်သောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်။တမန်ကျမ်းစာလေ့လာခြင်းအပြင်ကိုရောကိုကိုးကွယ်ခဲ့တဲ့ဒီချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပို့ဆောင်မဆာတဲ့အချိန်တိုင်းအတွက်ကိုရောဖျားပြုတဲ့ကျေးဇူးကကြီးမားကြောင်းဝန်ခံတဲ့ရှင်ရှုဘုရားကြီးမြတ်သောနာမနဲ့ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါလေ။အဖထာဝရမြတ်စွာဘုရားရှင်အာမင်။ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ။